333ခုဝါခေါင်လပြည့်မေတ္တာအခါတော်နေ့ဘေကုမြို့ဥဒ္ဒာမြို့သည်ဓမ္မလင်္ကာရဗုဒ္ဓရက္ခိတကျောင်းတိုက်ကြီးဦးစီးဗရဏနာယကတဆူဖြစ်တော်မူသောတတ်တော်ရှိဓမ္မလင်္ကာရဆရာတော်ဘုရားကြီးဤ62နှစ်ပြည့်ဝိဇာတမွေးနေ့မင်္ဂလာဓမ္မသဘင်ရှိရာသို့တရားလူခံရန်ရောက်ရှိလာကြသည့်အမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတ္တဒါနအနေအားဖြင့်ပေးလှခေါ်ကြအပ်သည်လူရယ်လို့ဖြစ်လာရင်လို့အမိပေးထားတဲ့တရားတော်ဣနေဘုန်းကြီးတို့ဟောမယ့်တရားကောင်းစဉ်ကိုကြီးညာပါれပရိသတ်ဤလူရယ်လို့ဖြစ်လာရင်ပါတရားတဲ့လူရဲ့လို့ဖြစ်လာရင်လို့အမိပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ဟောကြားမိဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုယောသေးစွာလှုပ်ချီမိုးရှိခိုး၍ဓမ္မသဘင်စတင်ဖွင့်ကြရအောင်အာလုံးပရိသတ်ပေါင်းတော်ကောင်းတို့ကလှုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုရင်ကဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားရှိကြကိုရောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်ဥရတိဒာနီလောကညုစန္ဒီမာဓမ္မတိရကုပါပါသိတိမေဇန္တုဓမ္မရံတိဓာတုစုဒာနီဣဒာနီဘုရားဒီဟုသောယရဏစံယုံကြောင်ဒရာဘံကုန်တို့ဖြာဖြာစံစုံတင်း၍စွမ်းကုန်ပွင့်ရမည်ယခုကကာလသမယ၌ဓမ္မတိရကုရွှေမြအယောင်းနေလယောင်းထွေထွေလယောင်းတို့ထက်ကရေကရာမကအဝင်းကြီးပ၍အလင်းတိတလဖြာဖြာပွားနိုင်သဖြင့်ကဘာတလွားမှာယရဏတရားတည်းဟူသောအရာဝါလည်းရှိတော်မူပါ၏ထသောလောကညူလူအကြောင်းတွေနတ်အကြောင်းတွေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှိရှိသမျှမိမိယာယာခဲ့မထင်းမြတ်ရှင်ဗရမလက်တင်ထသကဲ့သို့ပိုင်ကြဝေဗံသဗ္ဗညုတရွှေညာတော်ဖြင့်ဧကံတည်မြင်တော်မူပါ၏ထသောစန္ဒီမာတကယ်ပါလုံးမာတာဆုံးထိန်ဆုံးဖြစ်၍စိန်တလုံးမြတော်တာလုံးခဏမဘောလာလည်းရင်တမျောကမန္တိလေးရသည့်စံငွေပွင့်ပုံတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဥရတိအမိုက်ကိုပဲခွာရှောင်းအမောင်းကိုဖြာခွင်း၍အလင်းတတကြီးကြီးနဲ့ဖို့ဒီတောင်းတိန်စီမမြရောင်ကြီးတဖိန်ဖိန်နဲ့တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီစန္ဒီမာလေးကျွန်းကိုလဲရ၍လေးရကိုမြန်တော်မူတည်တဲ့ကူမြန်နန်းနဲ့လာစံယရဏဖြစ်တော်မူပါ၏သောဘုရားရှင်ကိုယ်တော်မြတ်ကြီးဖဲ့ရာတွန်တွင်ဘူးပြင်ဘူးအစင်ဘူးကအဘူးကတ်ကြတဲ့ပြင်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေချုပ်ငိမ့်အောင်ယုတ်သိအမြဲစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှေ့ရှေ့သောပါရမီတပအညိဒါစော၍မြတ်သောဝါဝါဒနာခိုင်ညသဖြင့်ဓမ္မရာအတိုင်းဖြောင်းမှန်စွာနေကြကုန်သောဣမေသန္တုရှေ့ဘဝဇယိုင်တို့ကြောင့်အေးအမြတ်ကိုယ်သာကြိုက်၍နေကြကုန်သောထိုတို့များစွာတတဝအနန္တမန္တမြတို့ကိုဓမ္မရံတိဟိဂုံတော်ညွန့်၆စုံ
ဤဘုံတော်၆ခန်းတရားတော်ဒီဟူသောမြတ်ရောင်ကြီးပန်းတော်ဖြင့်ဘာဝတိတိပါရမီဒိဋ္ဌမချိုးခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နံအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ဝေစံတကြည်ကြည်တလီလီပပဝင်၍ထောလင်းတော်မူလဲ့ပါကဗာမောင်မတိမြရောင်ကြီးညွန်ဘုဒ္ဓဖြင့်အထူးကျက်တရေမဆုံးနိုင်သည့်ရွှေဖုံးခိုင်ကိုတော်မြတ်ကြီးဖရာမေတ္တာဖို့စပိုက်လေးတွေရွတ်စိုရင်းနဲ့မေတ္တာပို့လို့လိုက်ကြရအောင်အလုံးလိုက်ဆိုပါစัจ java ဝလာအနန္ဒာ၌လုံးစုံခတ်သိမ့်တတဝါတွေကိုမာတန်တန်ဘူပံဆွဲတဲ့ကိုစင်ရလေခင်ပါစေဘေးအတန်တန်ရန်ခတ်သိမ့်တို့ရှောင်းကတိန်လို့ငြိမ့်ပါစေစိတ်မာတန်တန်ပူပန်ဆွဲတဲ့စိတ်စင်ရလေခင်ပါစေစင်ရကုန်ခန်းနိဗ္ဗာန်စံမြနိုင်ပါစေဧဒာကဗုဒ္ဓဟောကြားမေတ္တာထပွားတဲ့အတန်ပါပဲစัจ java ဝလာအနန္ဒာ၌လုံးစုံခတ်သိမ့်နဗ္ဗမတွေကိုယ်မာတန်တန်ပူပန်ဆွဲတဲ့ကိုစင်ရလေခင်ပါစေဘေးအတန်တန်ရန်ခသိမ့်တို့ရှောင်းကတိန်လို့ငြိမ့်ပါစေစိတ်မာတန်တန်ပူပန်ဆွဲတဲ့စေစင်ရလေခင်ပါစေစင်ရကုန်ခန်းနိဗ္ဗာန်စင်ရကုန်ခန်းနိဗ္ဗာန်စံမြန်နိုင်ပါစေဧဒာကဗုဒ္ဓဟောကြားမေတ္တာထဘဝတဲ့တန်ပါပဲတဗ္ဗိတိယဝုဝဇန္တုသောကရောကဝိနာတတုမာတေဘဝံတန္တရာယဒုက္ခိတိကယူကောဘဝတဗ္ဗိတိယလုံးစုံသောဘိဥပယောဂအန္တရေဟုသမျှအပေါင်းတို့သည်ဝိဝေဇန္တုရှောင်လွဲပြောင်းပြဲကြပါစေကုန်သောကောသသောကတရားသည်၎င်းရောဂောသကအနာယောဂာတိ၎င်းဝိနာသတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဘုံတို့မကြမရောက်ကြပါစေကုန်လင်ဒုက္ခိဒုက္ခိတကိုစိတ်နှဖျားကျမ်းမာချမ်းသာဝမ်းသာကြကုန်သည်ဖြစ်၍ဒီကာယုကာတက်ရတန်းကိုကြော်လန်းနိုင်ကြကုန်သည်ဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်တည်သတ္တောရှိမလင်္ကာရဆရာတော်ဘုရားကြီးဤဝိဇာတဝိနည်းမင်္ဂလာဘွဲ့ဓမ္မသဘင်ကိုဘုရားတို့ခုချိန်ကစတင်ပြီးတော့မေတ္တာအာသီသမေတ္တာပါဌနာများပြုပြီးတော့ဓမ္မသဘင်စတင်လို့ဖွင့်ပါပြီအလုံးတရားရှိခင်စေကောင်းဝင်တဲ့တော်စင်များလောက်ကလေးတွေအောက်ချထားပြီးတော့ကိုကြီးရှိထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့
ဒီနေ့ဟောမယ့်တရားနာကြည့်ကြအောင်ပရိသတ်လူရယ်လို့ဖြစ်လာရင်တဲ့ဗတရားပါလေဝေပုံလာဒိဋ္ဌာမနိဒ္ဓဂာဟန္တာခောယရိစီတံလဘန်းဤသုသုခံတန္တံနိဗ္ဗာနံမုရုကံဇနံဝေပုံလံရွှေငွေစိန်ကြောင်မြယောင်တန္တာနီလာဥဒေဖယယရဏတွင်စုထားသလိုဗရမ ्या ကလည်းအထထအယောင်နေထိန်လျက်ပြီးတော့အရှိန်မပြပြိုးပြောင်းနေတဆောင်လာတနှုံးကဲ့သို့တကဘာလုံးရောင်ရှိန်ကြီးဘေဒီဝေပုံလခေါ်တဲ့တောင်တော်ကြီးကိုဒိဋ္ဌမာနာကုသိုလ်ကံအစဉ်သင့်၍မြင်လိုက်ကြရကုန်သောဇဏလူအပေါင်းတို့သည်အစ်ထာယရဏမျိုးမျိုးအဖိုးကလည်းထိုက်တံတဝင်းဝင်းထိန်လျံမိတော့စိမ့်မှန်သည်မြတ်ပထမရန်ယရဏတွင်စိမ့်မှန်သည်မြတ်ပထမရန်ယရဏတွင်ကြည်လိုက်တိုင်းစောပြေပြီးတော့ငကိုပြောင်ကြီးဝေပုံလခေါ်တဲ့ထိုတောင်တော်ကြီး၌ရရင်စီတံကိုယ်သဘောနဲ့ကိုယ်အသာလိုရာလိုရာစိတ်ကြိုက်ဖြစ်တဲ့ယရဏတွေကိုကာဟန္တာရွှေကောက်သူကတသွဲစိန်တဲ့သူကတခြားစိတ်အာယုံနှိမ့်ဆိုင်တယ်လို့ကြိုက်ရာကြိုက်ရာကောက်ယူလိုက်ကြကုန်သည်ရှိသောခောယရဏအစ်မှန်တွေဘို့ဝါဝေပုံလခေါ်တဲ့တောင်တော်ကြီးမှာစေယရဏကလည်းအစစ်ဗရမယယရဏကလည်းအစစ်မြယရဏကလည်းအစစ်ဆိုတဲ့အဲ့ဒီလိုအတုမပါယရဏအစစ်ဖြာဖြာတွေကိုကောက်ယူလိုက်တဲ့ပုဂ္ဂိုလ်တွေဟာသုတုခံဘယ်သူကမှတုမယလူဘဝမှာထိသိမဟာဒုက္ခဆိုတဲ့တသိကြီးကိုလဗန္ဒီယထထင်ရှားဖုံပုံရကြလိမ့်ပြီးကုန်တဲ့ကဲ့သို့ဧဝံပမထာယုတိအတုသာလယံဝေပုံလံဝေပုံလတောင်တော်အလားကဲ့သို့မချတူသောသာသနာအစစ်အခါကောင်းဖြစ်သောဤဘုထုံပါဒနဝမခေအခါကြီးကိုဒိဋ္ဌမာနာတွင်မြင်လိုက်ကြရကုန်သောတန္တာကိုနှုတ်နှလုံးဆောက်သုံးတည်ငြိမ်အိန္ဒေရရခံကြတော်မူကြကုန်သောဇနလောကုန်တရာမျက်လုံးနေစဉ်ပင်သုံးညလျက်နှလုံးဟာရရွှင်ရွှင်တရာကောင်းဝင်ကြလေသင်သူတော်စဉ်ပေါင်းတို့သည်ဧထာဝေပုံလတောင်ပမာဆောင်၍ဂုံရောင်ဝင်းလျက်ရှင်တော်မြတ်ဖျားဤသုံးရာတိခင်သာသနာတော်တည်ဟုသောအင်ခေခါကြီးတွင်၌ရရိစီတံဗုဒ္ဓသာဝကဗောဓိသဘောရှိစုအဖျားများတွေကိုကန္တာသရကောင်းလည်းလှမ်း၍တပကံခေမာတောင်းတပကံခေမာတောင်းစေရဏယောင်ကိုမျိုးလျက်စုခုပန်စင်ကြရကုန်သည်ရှိသောသူသူခံလူချမ်းသာလည်းမရှင်းဝနချမ်းသာလည်းမရှင်းသာအချမ်းသာဆုံးဖြစ်ပေသောမုရုကံလောကီမာနုသမျှအတုလဘွဲတသိနေပြီးတော့အထွတ်ထိပ်ဧကံအနုညာဆုံးလဲမန္လပါဘိထသောအနုညာဆုံးလဲမန္လပါဘိထသောနိဗ္ဗာန်ဒုက္ခတွေပေါ်လာတဲ့ဤလောကတန်တရာဘယ်တော့ကမှပြန်မလာတော့ဘဲနဲ့အလျံခါခါလက်လက်ကြည့်ပေသည့်နိဗ္ဗာန်ဆိုတဲ့ကနဲ့ထီကုန်လဗန္တိယခုလိုဘဂဝါအစ်စ်နဲ့သာသနာချစ်ကြသဖြင့်အနှစ်တကာအနှစ်ဧကံမင်းဖြစ်တာမို့တထစ်ချမလွဲအမြန်ပဲရယူလိုက်ကြကုန်ရာတည်းဇောလိုက်ပါဝေပုံလာတောင်ပမာဆောင်ဘုံခေါင်သာသနာဝေဘုံလာတောင်ပမာဆောင်ဘုံခေါင်သာသနာသုံးဖြာယရဏ
သာသနာတောင်မှရှိနေတာသုံးဖြာယရဏသာသနာတောင်မှရှိနေတာအဲ့ဒီဥပမာလေးကဗာပေးသွားတာတော့ဆိုလို့ရှိရင်ရှေ့တုန်းကဝေပုံလာတောင်းနဲ့ပါတယ်လေတောင်ကြီးနာမည်ကဝေပုံလာတောင်းနဲ့ဝေဘာရတောင်းဝေပုံလာတောင်းဣတိဂိရိတောင်းဘန္နဝါတောင်းကိစ္စကုံတောင်းတောင်ကြီးငါလုံးပိတ်ဖုံးကာကိုရာဇယုံမျိုးဆိုတာခုတည်းရှိတယ်အဲ့ဒီတောင်ကြီးတွေကဝေပုံလာတောင်းနဲ့ဝေဘာရတောင်းနဲ့ဣတိဂိရိတောင်းနဲ့ဘန္နဝါတောင်းနဲ့ကိစ္စကုံတောင်းနဲ့အိဒိယဗုဒ္ဓဂယဘုရားဘူးသွားရင်ဒီရာဇဂျိုကမဖြစ်မနေရောက်အောင်သွားကြဘယ်လိုသွားတော့ဆိုတော့ရာဇဂျိုမှာမြတ်စွာဘုရားအဇရတမင်းဒေတာတဲ့ဓာတ်တော်တိုက်ရှိတယ်ဗိမိတရာမင်းကြီးအကျဉ်ထောင်ရှိတယ်ဝေလူဝဥယင်ကြီးရှိတယ်ရာဇဂျိုမှာအဲတော့ဗုဒ္ဓဂယဘုရားဘူးသွားတဲ့ပုဂ္ဂိုလ်တွေကဒီအိန္ဒိယရောက်ရင်ဒီရာဇဂျိုကခြံနာကလေးလိုမျိုးရောက်အောင်သွားတယ်အဲ့ဒီရာဇဂျိုဝေပုံလတောင်းတဲ့အဲ့ဒီဝေဘုံလတောင်ကြီးကရှေ့ကပေါ့လေရှေ့ဆိုတာဘလောက်ရှေ့လဲတော့မသိဘူးရှေ့နှစ်ပေါင်းများစွာကတန်ပေါင်းများစွာနှစ်ပေါင်းများစွာကပေါ့အဲ့ဒီဝေဘုံလတောင်ကြီးကယရနာမျိုးစုံထွက်တဲ့ရွှေတို့ငွေတို့ဗရမယတို့ဥဒ္ဓဖရာတို့နီလာစိန်ကြောက်ဂေါမုတ်စရှိသည့်အပြင်ယရနာမျိုးစုံထွက်တဲ့ဝေဘုံလတောင်တော်ကြီးပေါ့ကိုကံကောင်းထောက်မှားတဲ့လူတယောက်ရောက်သွားရောက်သွားတဲ့အခါကျတော့ဒီဝေဘုံလတောင်ပေါ်မှာတွေ့တဲ့ယရနာမျိုးစုံတွေကိုသူတဲနိုင်တော့အဲ့ထဲမှာထဲ့တဲ့ပြီးတော့ဟောသူတိုင်းသူပြီးရောက်တော့ဒီယရနာတွေရောင်းလို့တိုက်တယ်ဆောက်ကားတွေဝဲရှာရည်စီအပြင်းဘောခါတဲ့နေချင်းညာချင်းတထေကြီးဖြစ်သွားတာကံကောင်းထောက်မှလို့ဝေပုံလတောင်ပေါ်မှာယရနာတိုက်နေတွေ့တာဘာတိုက်နေတွေ့တာယရနာတကြီးနဲ့တွေ့ပြီးတော့နေချင်းညာချင်းတထေကြီးဖြစ်သွားသလိုဘုရင်တို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့သာသနာတော်ကြီးကလည်းဗာနဲ့တူတော့ဆိုဝေပုံလတောင်ကြီးနဲ့တူတယ်တဲ့ဗာနဲ့တူတယ်ဝေပုံလတောင်ပမာဆောင်ဘုံကောင်သာသနာတဲ့ဝေပုံလတောင်ကြီးနဲ့တူတယ်မြတ်စွာဘုရားရှင်ကိုရောင်မြတ်ရဲ့သာသနာတော်ကြီးတွင်မှာယရနာမျိုးစုံတဲ့ဗုဒ္ဓယရနာဓမ္မယရနာသံဃယရနာတို့ကိုယရနာမျိုးစုံနေအဲ့ဒီယရနာမျိုးစုံတွေတွေ့တဲ့အခါမှာဘာလို့ရမလဲကောက်ယူရမဲတဲ့ဘာလို့ရမှာလဲကံကောင်းထောက်မှလို့ဘုရားမြတ်စွာသာနာယုံကြည်တွေ့ခွင့်ပေးတယ်ကံကောင်းထောက်မှလို့လူဘဝကိုလည်းရတယ်အခွင့်ကလည်းကောင်းတယ်အခါကလည်းကောင်းတယ်တဲ့အခွင့်နဲ့အခါတဲ့ဗါတဲ့နားထောင်ပေးသားရေပြောပါဗါနဲ့ဗါနဲ့လဲအဲ့ဒီစလုံးနဲ့နှလုံးရှင်းညာအောင်ဆိုအခွင့်ဆိုတာဗါလဲအခါဆိုတာအခွင့်တော့ကောင်းတယ်သို့သောအခါမပေးဘူးအခါတော့ကောင်းတယ်အခွင့်မပေးဘူးအခါနဲ့အခွင့်ဆိုတဲ့စလုံးလေးနှလုံးဟာပေးတာနားလည်အောင်ပြောမယ်ဆိုအခွင့်ဆိုတာကလုံးပိုင်ခွင့်အခွင့်ဆိုတာဗါတဲ့လေလုံးပိုင်ခွင့်ရှိတယ်ယူပိုင်ခွင့်ရှိတယ်သို့သောပေးတဲ့အချိန်အခါကောင်းပါတယ်ဗါကောင်းပါတယ်ချိန်ကကောင်းပါတာလေအဲ့ဒီလုံးပိုင်ခွင့်ယူပိုင်ခွင့်ရပိုင်ခွင့်ဆိုတာအသုံးချလို့ရတယ်အခွင့်ရေးတွေဘယ်လောက်ရှိနေရှိနေအခွင့်တွေဘယ်လောက်ကောင်းကောင်းအခါမကောင်းရင်ယူပိုင်ခွင့်မရှိဘူးအခါမကောင်းရင်ဘာလဲလဲယူပိုင်ခွင့်မရှိဘူးအခွင့်နဲ့အခါဆိုတာနှစ်မျိုးကတွဲနေရမှာအခွင့်တွေကြီးကောင်းနေပေမဲ့လို့အခါမကောင်းရင်လည်းပဲယူပိုင်ခွင့်မရှိဘူးအဲ့ဒါဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်မြတ်ဟောရတာဗရဏိယင်ကသုတ်တံဆိုတာအင်္ဂုတ္တပါဠိတော်မှာမြတ်စွာဘုရားဟောရတာရှိတယ်ဗရဏိယင်ကသုတ်တံဆိုတာကပ္ပဏ္ဍတရားအထုံးမဲ့ပုဂ္ဂိုလ်တွေခွင့်တဲ့အခါကိုဘုရားအဲ့မှာခွဲပြီးတော့ဟောရတာရှိတယ်အဲ့ဒါလေးနည်းနည်းပြောကြအောင်ဆိုဝိပဿနာတရားအထုံးမဲ့ပုဂ္ဂိုလ်တွေကပ္ပဏ္ဍတရားအထုံးမဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားကသဘင်မဖြူခင်အထုတ်တဲ့ဗါတဲ့တော့သဘင်မဖြူခင်အထုတ်တဲ့နံပါတ်၁တစ်ချက်ပေးတယ်နမနဲ့တချက်ကတိုင်းပြည်ငိမ့်ချနေတဲ့အချိန်မှာတရားအားထုတ်တယ်ဘာလဲလဲတိုင်းပြည်ငိမ့်ချနေတဲ့အချိန်မှာတရားအားထုတ်စစ်မဲ့သူပြောနေတဲ့အချိန်တရားအားထုတ်လို့မရဘူးဂျပန်ခေတ်တို့အင်္ဂလိပ်ခေတ်တို့ဘာလို့မှဘလောက်ပဲတရားမှတ်ချင်တယ်ပြောပြောဘုံတန်ကြဘာတန်ကြပြေးလွှားခိုးကုန်းဒီဒီအောင်းနဲ့ဒီလိုလုံနေရတဲ့အချိန်ခါမျိုးကိုကအေးအေးဆေးဆေးတရားမှတ်တယ်လို့မဖြစ်တော့ပြေးရတာကိုလဲအဲ့တော့တိုင်းပြည်ငြိမ်းချမ်းနေတဲ့အချိန်မှာတရားအားထုတ်ပါတယ်။စစ်မဲ့သူပြောတဲ့အချိန်မဟုတ်ဘူးတိုင်းပြည်ငြိမ်းချမ်းနေတဲ့အချိန်တရားအားထုတ်ပါတယ်။
Now they got number don't be that day. Yaswabia, but may no more. Thank God in Ninu need a chain. They are to buy it. What are they? Ah, thank God, kindly canary, say, say, mama, the quavido, Tama Aramabo, Eradi, Quepian, need a chain, what they are to him. Pediaga money, Pediaga madden, Eddie Pedanari, dead, dead, doyamuru. Thank God, Ninu need a chain, what they are to buy it. Now they got Namali, Sadamia, a son, Jinya, you are my dear Ato Bada, Basaka, Dizo, one me con de Chima, one me talk de Chima, they are Ato Bada. So, one me de Balong Gong Gong. Dibiji Balong Wenjing, then Ninjing, then eh. A quen look called it, a quen look called it, a quen yed it or she did. Tabimelo be they, a car look for it, Piamiaswa, Dana, or ye, Buya, Kit a cane, Majo Muso ye, they are Atolu Yavamla. Babilo don't know any change out of Piambuene, Kit a cane, Majo Muso, lo, she, eh? They are home at Pioma Bogu, Sidala. Kamanambiama Bogu, Sidala. Eh, Lubua di Hudo, Koyeji, Yanide, Lule Jama Yelan Gaune, Sadamia Asa Golon Chile, Pasaka Dizota, 1 million Gaune. Now the time be let Yang then need a chain, below him, Sinevazi, a queen yeti below Yanevazi, a karma gongyan lebe, be that day, they are atolo yadala. Era miaswabiaga, barani yanga, dodama, era hora vida sheet, era dodo belaja bazu. When you be that, when you babion genera rosa, you need keha be that a queen le gongne, a car le gongne. But a le? ก้าวหน้าก้าวเนี่ยจုံနေတယ်ဗါတယ်လဲก้าวหน้าก้าวเนี่ยจုံနေတော့ခေါင်းသုံးပါတဲ့ก้าวหน้าก้าวเนี่ยจုံနေတော့ဗါတယ်လဲก้าวဆိုတာအုံနောက်ကိုပြောတာမဟုတ်လားအုံနောက်ဆိုတာဗါတယ်လဲဘေးသားရဲ့အဲ့တော့ကောင်းပြီအဲ့တော့လူဘဝရောက်လာတာလူရယ်လို့ဖြစ်လာရင်တရားကောင်းစင်လေးပြန်ပြောဘေးသားတရားကောင်းစင်ဗါတယ်လဲ ไก่ลุยเยลุผิดล่ะยังลุลอกะเด้อกูลุตันเตียวอเนเนี่ยยောက်ลาดาเว้ยลุบวะยောက်ฉินล้นลุลุสุตองลาดาบาบวะยောက်ฉินลุเลยบาสุตองลาดาเลยลุบวะยောက်ฉินล้นลุลุสุตองลาลุลามะผิดพูล่ะเอ้ออควญเยเว้ยเอ้อบาแลบะเยไตกูโลจินเนี่ยอควญเยกูตองลาดายาดะล่ะไม่ยาพูล่ะอ้ออควญเยတော့ ยาบีบะเยไตนอกตะคุตะบี้โดโดลุลอกะโกยောက်ตวายเลยเบ้บุทธะเมียสวะทานาโดจีเนี่ยตุ้ยยาบาโลอีฮ้อทานนาป่วยยาคิอคาก้องเนี่ยโกลาไม่จုံมูล่ะเออบะยิโดบะเยไตโกลาได้ลั้นเลโกโกไม่เมเนี่ยโกลาได้ลั้นเลไม่เปี่ยวสินเนี่ยฮ้อดิลุลอกะจีโกไม่ยောက်ขึ้นตรงกะบะยิโดบะเยไตมั่นจีโลยาตวายบี อ๋องาลุล้อกะนี้ก็ไม่ยောက်ขึ้นน้องกะพญานานี้อ๋องพญาก็นบุณสาลุกขึ้นล่ะตะบี้တော့ลุล้อกะยะอะบาลุอีพญาเมษสาตานารอจีเนี่ยตุยอะบาลุอีลุบวะเปลี่ยนยะอะบาลุอีลุล้อกะเปลี่ยนยะอะบาลุอีตานารอจีเนี่ยตุยอะบาลุอีดาตะเฉ่นับบีย่อขึ้นตรงกันแล้วเว้นับบีก็นัตตมีนัตตาฤาก็ลุบีเปลี่ยนหลွတ်ตาเว้นัตตาเตี่ยวนัตตมีเตี่ยวอัตตะเตี่ยวเมย์ဆိုလို့ရှိလို့ရှင်นัตตะจွေတော့เมย์ဆိုလို့ရှင်ลุบีก็เว้ยเป
ပြန်လှုပ်ပါနဲ့ သေမဲ့ နတ်သမီးနတ်သားကို နတ်ကြံခဲ့တဲ့ နတ်သမီးနတ်သားတွေက အလုံး တိုက်တွန်းတယ် အဲ့တော့ ဘုန်းကြီးတို့ ပြည်သား နတ်ပြည်က လာတယ် ပြောပြော လူပြည်က ပဲ ပြန်လာတယ် ပြောပြော ဩ တို့ တလောက်တောင် တိုက်တွန်းနေတဲ့ လူပြည်က တစ်ခေါက်တော့ ပြန်သွား အောင်မယ် ဆိုပြီးတော့ ဒီ ပြည်သား လူပြည်ကို အခု ရောက်လာတာ ဟုတ်သလား မဟုတ်ဘူးလား ဘယ်က နေ လာတာလဲ အမပြောတတ်တာ နတ်ပြည်က နေ လာတာ ဟုတ်တယ် နတ်ပြည်က နေ လာတာပဲ အဲ့ဒါ ဟိုက နတ်သမီးနတ်သားတွေက တိုက်တွန်းလိုက်တာ လူပြည် ပြန်သွားပါအောင်ဗျာ လူပြည် ပြန်သွားပါအောင်မှာ ဆို လူပြည်ကို လာတာ မဟုတ်လား အဲ့ဒီက နတ်သမီးနတ်သားတွေက မှတ်လိုက်တဲ့ လူပြည် ရောက်ရင် ကုသိုလ် လုပ်ပါတယ် ဘာလဲလဲ လူရယ် လို့ ဖြစ် လာရင် အမောင် တို့ အမိ တို့ လူပြည် ကို ရောက် သွားရင် ကုသိုလ် ကောင်း မှု တွေ လုပ်ပါ ကုသိုလ် ကောင်း မှု တွေ လုပ်ပါ ဟိုက နတ်သမီးနတ်သားတွေက မ တိုက်တွန်း လိုက် ဘူးလား တို့ ကလည်း တိုက် တွန်း တယ် ကိုက လည်း လူပြည် ကို ပြန် လာ ခြင်း နဲ့ စိတ် ရှိ သလား မ ရှိ ဘူးလား အဲ့ဒါ ကို ဘုန်းကြီး တို့ စာပေ များ ပြော တော့ ဘဝ တဏှာ တဲ့ ဘာ တယ် လဲ ဘယင်း တိုင်း ရင် အဲ လူ ဘဝ ကို ဆွဲ လန်း တဲ့ ဘဝ တဏှာ နဲ့ လူ လောက ရဲ့ လူ သား တယောက် ရဲ့ လို့ လာ ဖြစ်တာ
ခွန်ရေးတွေကလည်းသိကောင်းတယ်အခါကောင်းတယ်လည်းကြုံတယ်အဲ့တော့လူမျိုးကိုဘာလာလောက်တာလဲလို့မေးရင်ပေးတဲ့ရှင်းရှင်းလေးပါအဖြေကကုသိုလ်လုပ်ဖို့လို့လာတာဘာလို့ဖို့လာတာလဲအဲ့ဒါကုသိုလ်လုပ်ဖို့လို့လာရတဲ့နေ့မှာကုသိုလ်မလုပ်တော့ဘဲနဲ့လူပြည်ကပြန်သွားမယ်ဆိုလို့ရှိရင်ဘေးဒါရဲ့အဲ့ဒါလာလန်းတာပြီးတော့ပြန်လာမဖြောက်မှုတဲ့ဘာလဲလဲပြောဒါကြောင့်ရှေ့ကအဖိုးတို့ဘွားတို့တကြီးရောတွေသွားကြတော့လို့ရှိရင်သူတို့စုပေးတဲ့စကားလေးတွေကအသေးအသေးပဲရှိတာပဲဘေးဒါအေးငါသမီးငါသားတို့ငါမီးတွေလာလန်းတာလို့ပြန်လမ်းဖြောက်ကြပါစေဘလို့စုပေးလဲအေးလာလန်းတာလို့ပြန်လမ်းဖြောက်ကြပါစေဒီစုပေးကြတာအဲ့တော့လာလန်းကတော့တာတယ်ဘေးတိုင်ပြန်လမ်းဖြောက်မှုအရေးကြီးတယ်ဘာလမ်းဖြောက်မှုအရေးကြီးလဲမနုဿလူတော်မှနေထွက်ကရှာဖွေနေဝင်တို့ရောက်ခဲ့ပေကုသိုလ်နဲ့အကုသိုလ်ဘယ်သူကသာသိဟုညာထဲမှာသေချာသွင်းထိုစရင်မရှင်းနိုင်လျင်လောကတွင်လူမဟုတ်လောကုတ်တွင်မဖို့ရှုံးလူရုပ်ပြောင်းဆုံးတဲ့ခေါ်တော့ခေါ်နေတဲ့လူလူလူဟဲ့လူဘယ်သွားမလို့တော့ဟဲ့လူဘယ်သွားမလို့တော့ဘယ်သွားမလို့ဒါပဲမေးတိုင်သူကြည့်လို့ချင်းဟာမနဲ့မိုးလင်းကညနေနေဝင်မိုးချုပ်တဲ့ ठी အောင်ကိုตาရေသမီးရေစီးပွားရေလူမှုရေအိမ်တော်ရေဒါတွေနဲ့အချိန်ကုန်တဏိတာကုန်သွားပြန်နောက်နေ့မနဲ့မိုးလင်းလဲဒါပဲနောက်နေ့လဲဒါပဲဆိုရင်ထိုလူသားတယောက်ဒီလူလောကတဲကိုရောက်လာပြီးတော့လာလန်းตาပြင်မယ်လို့ဘေးတိုင်အဲ့ဒါပြန်လမ်းမဖြောက်တော့ဘူးပြန်လမ်းဖြောက်ပါတော့မလားအဲကြောင့်တို့တို့ချင်းချင်းလူရင်မှတ်ပါလူမျိုးကိုလူသားတယောက်ရေလို့ဖြစ်လာရင်ကုသိုလ်ကောင်းမှုလုပ်ရမယ်။ဘာလုပ်ရမလဲဘိသရဲ့။ကုသိုလ်လုံးမှတာဝန်ကျေသောလူသားတယောက်တည်းကုသိုလ်လုံးမှဗါတဲ့လေ။အဲလူလောကထဲရောက်လာပြီးတော့ကုသိုလ်ကောင်းမှုတွေလုံးမသွားဘူးဆိုရင်တာဝန်မကျေဘဲနဲ့ထွက်ခွာသွားတဲ့လူတယောက်ပဲ။သားတွေသမီးတွေအတွက်စိတ်နေဆွေတွေကားတွေတိုက်တွေဘလောက်ပင်ထားနိုင်ခဲ့တော့လဲပဲတာဝန်ကျေသောလူသားတယောက်မဟုတ်ဘူးတဲ့။တာဝန်မဲ့တဲ့ပုဂ္ဂိုလ်တယောက်ပဲ။ဆိုတကားကြီးတွေဓမ္မကြီးတွေပြောလေပြောထားရှိတယ်စကားတစ်ခုရှိတယ်မင်းတို့ငါမိဘတာဝန်ကျေပြီတဲ့မင်းတို့ငါပညာလက်တောင်းသင်ပေးပြီတဲ့ဘွယ်လဲကြောင်းသင်ပေးပြီတဲ့မင်းတို့စားတော့ဖို့လို့ရင်းနှီးဖို့လို့ရင်းနှီးလက်ပေးပြီတိုက်လဲပေးပြီကားလဲပေးပြီငါတာဝန်ကျေပြီတဲ့ဗါတယ်လဲပေးရတဲ့ဟာအဲ့ဒါတွေရှားဖွေပေးုံနဲ့ဘဝခရီးတစ်ခုတာဝန်ကျေသွားတယ်ဆိုရင်အဲ့ဒီလူသားအဲ့ဒီတကားကြီးအဲ့ဒီဓမ္မကြီးဟာလာလန်းတာပြီးတော့ဗန်လမ်းမဖြောက်ပါနဲ့အေးဒါကြောင့်မလို့တာဝန်ကျေတယ်ဆိုတာအဲ့ဒီသနေမယသမိသားပေါ်မှာတာဝန်ကျေတာကိုပြောတာမဟုတ်ဘူးဘေးတိုက်မိမိလူလောကတဲကိုလူသားတယောက်ရင်လို့ဖြစ်လာရင်ကုသိုလ်ကောင်းမှုတွေတပွဲတစ်ပိုင်းကြီးယူပြီးတော့ပြန်သွားတဲ့ပုဂ္ဂိုလ်ကိုမှတာဝန်ကျေတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ရဲ့လဲအဲ့တော့ကိုယ့်ကိုယ်ကိုမေးပေါ့ငါလူလောကတဲရောက်လာတာလူသားတယောက်အနေနဲ့တာဝန်ကျေပြီလားဆိုရင်ကုသိုလ်ကောင်းမှုတွေကိုစင်းစားလိုက်တိုင်းစင်းစားလိုက်တိုင်းဘရေတိုင်းကုသိုလ်တွေပြန်ပေါ်လာရင်အဲ့ဒါတာဝန်ကျေတဲ့လူသားတယောက်ပဲ။ဗာကျေတဲ့လူသားတယောက်လဲ။ဘုန်းကြီးတို့ပဋ္ဌာန်းပါဠိတော်ကြီးမှာမြတ်စွာဘုရားဟောထားတာရှိတယ်ကုသလောဓမ္မောကုသလသဓမ္မသာအရမဏပစ္စယေနပစ္စယော။ကြားဘူးလား။ကြားပါဘူး။တန်ခါတော်တွေပဋ္ဌာန်းရွတ်တဲ့အခါမှာကုသလောဓမ္မောကုသလသဓမ္မသာအရမဏပစ္စယေနပစ္စယောတဲ့။ပြန်ပြန်ပြီးတော့ဆင်းလာရတဲ့ကုသိုလ်ကောင်းမှုတစ်ခုလုပ်ပြီးရင်အဲ့ဒီကုသိုလ်ကောင်းမှုကိုပြန်ပြီးတော့အာယုံပြုရတဲ့အာရမဏပစ္စယေနပစ္စယောပထမပါဠိတော်မှာမြတ်စွာဘုရားဟောထားပြီးသားရှိတယ်ကုသိုလ်ကလုပ်ပြီးရင်မမေ့ပြရဘူးတဲ့ကုသိုလ်ကဘာတဲ့လဲအာယုံပြန်ပြုရလားမပြုရဘူးလားအာယုံပြန်ပြန်ပြီးတော့ပြုကိုယ့်ကိုယ်ပြန်ပြန်မေးငါကုသိုလ်ကောင်းမှုတွေဘယ်လောက်လုပ်ပြီးပြီလဲအဘလာလုတ်ပြီးပြီနဲ့ငါလောကတဲ့ရောက်လူသားတယောက်နဲ့တောင်းပန်ကြည့်ရလားလောကကြီးကထွက်ခွာသွားတဲ့အခါမှာငါကုသိုလ်ကောင်းမှုပါဖို့အရေးကြီးတယ်ကုသိုလ်ကောင်းမှုပါဖို့အရေးကြီးတယ်အဲရောက်လုတ်ခွင့်ရှိတဲ့ဘဝကိုရောက်နေတော့အခါကလည်းကောင်းနေတော့မှအေးတဲ့မြတ်စွာဘုရားကတော့ပုံညာဘိက္ခဝေမဘာယိဋ္ဌပါဠိစလုံးလေးမှတ်တာပုံညာဘိက္ခဝေမဘာယိဋ္ဌဘိက္ခဝေအနောမြတ်ဩရှင်သားတို့ပုံညာကုသိုလ်ကောင်းမှုကိုမဘာယိဋ္ဌမကြောက်နဲ့ကုသိုလ်မကြောက်နဲ့ဗါရလည်းပြောကြည့်ဘုရားကကုသိုလ်ကိုကြောက်ခိုင်းတာလား
ကုသိုလ်ကိုမကြောက်နဲ့တဲ့တချို့ကကုသိုလ်ဘဝမှာသိကြောက်တာကုသိုလ်ဘဝမှာသိကြောက်တာကုသိုလ်ကိုမကြောက်နဲ့တဲ့ပုံညာဘိခွေမာဘယိဋ္ဌာจิตသားတို့ကုသိုလ်မကြောက်နဲ့ကြောက်ရမှာကအကုသိုလ်ကြောက်ရမှာကဘာလဲလဲအဲဒီတော့ဘုရားကလည်းဒေသနာတော်မှာ45နှစ်လုံးလုံးမြတ်စွာဘုရားဟောသွားတာကုသိုလ်ကောင်းမှုလောက်ဖို့ကြီးဘုရားရှင်ကိုရောမြတ်တိုက်တွန်းသွားတာအဲ့တော့လောကမှာဘုန်းကြီးတို့ပြေးတိုက်လောက်ခွင့်ရှိတဲ့ဘဝလေးတွေကိုဘုန်းကြီးနည်းနည်းလေးပြောမယ်ပေါ့ကုသိုလ်ကောင်းမှုလောက်ခွင့်အရှိဆုံးဟာလူဘဝပဲကုသိုလ်ကောင်းမှုလောက်ခွင့်ရှိဆုံးဟာဘယ်ဘဝလဲလူဘဝကနေနည်းနည်းလေးအထက်ကိုတက်ကြည့်လို့ရှိရင်နတ်ပြည်ရှိတယ်ဘာရှိလဲနတ်သမီးနတ်သားတွေကကုသိုလ်ကောင်းမှုလောက်ခွင့်အလွန်နဲတယ်တဲ့မရှိဘူးလို့မပြောဘူးပြေးတိုက်ကုသိုလ်ကောင်းမှုလောက်ခွင့်အပြည့်ဝမရကြရှာဘူးအလွန်နဲတယ်ဒါကြောင့်နတ်သမီးနတ်သားတွေဟာကုသိုလ်ကောင်းမှုလုပ်တဲ့လူတွေရဲ့အိမ်ကုသိုလ်ကောင်းမှုလုပ်တဲ့ကျောင်းထိုက်ကုသိုလ်ကောင်းမှုလုပ်တဲ့ရိပ်သာကုသိုလ်ကောင်းမှုလုပ်တဲ့စာတန်းထိုက်အစရှိတဲ့အဲ့ဒီနေရာဒေသတွေမှာနတ်တွေဟာဘာလာလုပ်ကြတယ်လဲဆိုရင်ကုသိုလ်လုပ်တော့မယ်ဆိုတာနဲ့နတ်တွေအရင်သိတယ်တဲ့ကုသိုလ်ကောင်းမှုလုပ်မယ်ဆိုတာနဲ့ဘယ်သူအရင်သိလဲအာဘုန်းကြီးတို့ကျေးဇူးရှင်ဓမ္မလင်္ကာရဆရာဘုရားကြီးတတ်တော်92နှစ်ဝိသန္တဝိနည်းမင်္ဂလာဘွေးကြီးတရားတော်မတွေစုပေါင်းပြီးတော့ကျင့်ပါမယ်ကျင့်ပါမယ်ကျင့်ပါမယ်ဆိုတာကိုဘုရားတည်းနတ်တွေအရင်သိတယ်တဲ့ဘုရားတွေအရင်သိတယ်နတ်တွေဘာဖြစ်လို့အရင်သိတာတုံးဆိုကုသိုလ်လိုခြင်းလို့ဘာလိုခြင်းလို့လဲအဲသူတို့ကအဲ့ဒါပဲလိုက်ချောင်းနေတာဒီနတ်တွေကကုသိုလ်ပဲလိုက်ချောင်းနေရတာဘာလောက်ခွင့်အလွန်နေတာကိုလောက်ခွင့်အလွန်နေတဲ့တော့ကြောင့်မလို့ကုသိုလ်ပဲလိုက်ချောင်းဘယ်မှာကုသိုလ်လုပ်ပါမလဲဘယ်မှာကုသိုလ်လုပ်ပါမလဲကုသိုလ်လုပ်မလို့ဘာဘာတိုင်းတိုင်းနဲ့ရောက်ချလာကျလာလာပြီးတော့နည်းနည်းဘုံဝေသောယုတ်ကေသောနတ်ကြီးကြီးနတ်မင်းကြီးတွေကဘာဖြစ်လဲခေါင်းရင်းပိုင်းကနေရာယူတယ်တဲ့နည်းနည်းတကောအနာပါဝသေးတဲ့နတ်တွေကဒီဘက်တောင်ဘက်မြောက်ဘက်ကနေရာယူတယ်ဒီတဲ့တကောအနာပါဝသေးတဲ့နတ်တွေဟိုအနောက်ဘက်ကနေရာယူတယ်အဲ့လေးမျက်နှာအဲ့ဒါနတ်သမီးနတ်သားတွေကမလုံးကြတယ်လေကုသိုလ်ကောင်းမှုကိုတာဓုခေါ်ခြင်းလို့ကုသိုလ်ကောင်းမှုကိုဘာလဲလဲကုသိုလ်ကောင်းမှုကိုတာဓုခေါ်ခြင်းလို့အဲ့ဒါလာပြီးတော့သူအစောကြီးတွေကနေရာလာယူတာတဲ့ဒီစားမအောင်ဘလို့သနာဖို့ကောင်းတော့ဆိုတာဖိတို့တွေကဓမ္မတွေကုသိုလ်ကောင်းမှုကိုသာဓုခေါ်ခြင်းတော့လို့ဘယ်သူတွေနေရာယူရလဲနတ်တွေနေရာယူရတယ်ဘယ်သူနေရာယူရလဲဝိတို့တွေကဓမ္မတွေကုသိုလ်ကောင်းမှုသာဓုခေါ်ခြင်းလို့ဆိုပြီးတော့နေရာသွားယူတာရှိလားရှိပါဘူးဘာလို့သူများကုသိုလ်ခေါ်ကွက်ကိုလှုပ်လဲကုကုသိုလ်ကိုဖြစ်တာပဲဖြစ်သလားမဖြစ်ဘူးလားအေးအဲ့ဒါကွာတာပဲဘေးတိုက်သူတို့မှလေကုသိုလ်ကောင်းမှုလို့အစိုးရတွေကလာရတာလေသောကြီးတွေကလာပြီးတော့နေရာလာယူထားတယ်တခါတခါနတ်တွေတကောင်တော့တယောက်နဲ့တယောက်တထောင်နဲ့တွက်နေသေးတယ်မင်းကဟိုဘက်တို့ငါဒီဘက်တို့ဒါကနေရာကွာဘာလို့မလဲနင်းပဲပြီးပါတရားဟောရင်တို့အမြဝေမှာကွာတရားဟောရင်တို့အမြဝေမှာကွာအမြဝေတဲ့ချက်ငါတို့သာဓုခေါ်ပြီးတော့ပြန်မှာဒီလိုတရားပွဲရှိလဲဒီတိုင်းပဲအဲ့ဒါနတ်တွေအရင်လာတာပဲမမြင်ရဘူးဘုရားသခင်သို့သောလောကမှာအထင်ရှားရှိတဲ့ဒီနတ်ကောင်းနတ်မြတ်တွေကဒီကုသိုလ်ကောင်းမှုကိုသာဓုခေါ်ခြင်းလို့လို့ဘာလို့ဒီနတ်တွေကုသိုလ်ကောင်းမှုသာဓုကိုကုသိုလ်လုံးခွင့်နေလို့ဘာနေလို့လဲဒါဖြင့်ရှင်မရနတ်သမီးနတ်သားတွေကကုသိုလ်လုံးဝမလုံးတော့ပါဘူးလားဆိုတော့ရှင်လုံးတဲ့နတ်သမီးနတ်သားတွေတော့ရှိတယ်ဘယေတ္တအဲ့ဒါဘုန်းကြီးတို့ဥဒ္ဒံပါဠိတော်ကြီးမှာသက္ကုဌာနသုံးတန်ဆိုတာဩတရားမင်းနဲ့သူဇာတာတို့အဖိုးကြီးဦးအောင်ဝါကြီးဦးအောင်ဖန်ဆင်းပြီးတော့ကုသိုလ်ကောင်းမှုလားဆင်းလို့တဲ့ဝိတုဇာကြောင့်တစ်ခုရှိတယ်အဲ့ဒီလိုခိုးကြောင်ခိုးဝဲနေသူတို့မှလာလို့ရတယ်ရဲရဲတင်းတင်းမလို့ရဲဘူးကုသိုလ်ကောင်းမှုကိုလူဖြစ်နေတယ်အဲ့ဒါနတ်ပြည်သွားရင်လည်းပဲနတ်ပြည်မှာကုသိုလ်ကောင်းမှုကဘာဖြစ်တုံးဆိုရင်လောက်ရတာအလွန်နဲတယ်အဲ့ဒီကနေပြီးတော့ဘုန်းကြီးတို့ပြေးတိုင်းအောက်ကိုကြည့်လိုက်စမ်းဘုန်းကြီးတို့နဲ့နေနာတိရိစ္ဆာန်ဘုန်းကြီးတို့လူသားတွေနဲ့နေနာဘာလဲတိရိစ္ဆာန်တွေကုသိုလ်ကောင်းမှုလှုပ်လာလို့ဆိုရင်အဲ့ဒါဘယ်လိုဖြေကြမလို့တိရိစ္ဆာန်တွေကုသိုလ်ကောင်းမှုလှုပ်လာလို့ဆိုရင်သူတို့ကိုယ်တိုင်တော့ဘုန်းကြီးတို့ဘုရားသခင်လောက်ခွင့်မရှိဘူးတိရိစ္ဆာန်တွေကိုယ်တိုင်လောက်ခွင့်ရှိသလားနွားဥပုပ်လောက်ဆောက်တာတွေ့ဘူးလားကျမကြီးထိုင်ပြီးပတိစိတ်နေတာတွေ့ဘူးလားခွေဘုရားရှိခိုးတာတွေ့ဘူးလားဒါမှမင်းသူတို့လောက်ခွင့်မရှိဘူးအဲ့ဒါဘုန်းကြီးပြောကျင်တာကအခွင့်အရေးမရှိတာဘာမရှိတာအခါကောင်းတယ်ဘာလဲဘုရားသခင်အခွင့်မကောင်းဘူးဘာမကောင်းတာလဲအခုဘုရားမြတ်စွာသာနာတော်ကြီးနဲ့ခိအခါကြီးနဲ့ဒီခွေးတွေနွားတွေကြက်တွေငှက်တွေကကြုံမနေဘူးလားဒါပေမဲ့သူတို့လောက်ခွင့်ရှိတဲ့ဘဝကိုရတာဟုတ်ရဲ့လား
မဟုတ်ဘူးတဲ့အခါကောင်းပြီးတော့အခွင့်ဆုံးသွားတာဘာလဲပြောအခါကောင်းပြီးတော့ခွင့်ဆုံးသွားတာပဲအဲ့ဒါကုသိုလ်ကောင်းဖို့လုပ်ခွင့်မရှိဘူးခါရဆုံးရှုံးသွားတော့ပရိသတ်ခင်အခါကြီးကကျုံနေတာပဲအဲ့ဒါလုပ်ဖို့အဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့ပရိသတ်ကိုဘုန်းကြီးဘုသုတယူဝရတစ်ခုလေးပေါ့လေအဲ့ဒါလေးပြောချင်တာပြောချင်တော့ဘယ်ကစားမလို့ဆိုရင်မန္တလေးတောင်ဝေကြီးနှကောင်နဲ့ဗါတယ်လဲပြောသားမန္တလေးတောင်ဝေကြီးနှကောင်ပါဗျာမန္တလေးရောက်ဘူးလားဘယ်တော့မှသွားရတာတော့မသိဘူးသွားတော့သွားတာပဲရောက်ဘူးတယ်မန္တလေးမန္တလေးတောင်ပေါ်ရောက်ဘူးတယ်နော်မန္တလေးတောင်ပေါ်မှာဗာတွေ့လဲဩဗျာဒိတ်ဘေးဖခင်ကြီးလက်ညှိုးထိုးနေတဲ့ဗျာဒိတ်ဘေးတဲ့ဖခင်ကြီးကမတွေ့ဘူးလားအဲ့ဖခင်ကြီးဘယ်သူတဲတာလဲသိလားမသိပါဘူးသူသိမဲ့လူမရှိပါဘူးအဲ့ဒီဟာမင်းတို့မင်းကြီးဟာမန္လေးဟာ1220နဲ့တခုအောင်ကျော်ချမ်းအေးမန္တလေးလို့လဲခေါ်တယ်အုတ်ကျစ်ကျော်အေးမန္တလေးလို့လဲခေါ်တယ်1220နဲ့တခုတကူးလာမှာဘုန်းတို့ပြေးတိုင်အဲ့ဒီမန္လေးတောင်ပေါ်မှာမင်းတို့မင်းကြီးဟာအဲ့ဒီဗျာဒိတ်ဘေးဘုရားကြီးကိုတဲတယ်တို့တော့မင်းတို့မင်းကြီးကဘဏ္ဍာတော်တိုက်ထဲကနေပြီးတော့ဘဏ္ဍာငွေတွေထုတ်ပေးတာအဲ့ဒီဘုရားကြီးကိုဦးစီးပြီးတဲတဲ့ပုဂ္ဂိုလ်ကမြတောင်မြို့သားတနတ်ဝင်ကြီးကနေပြီးတော့ဦးစီးပြီးတော့အဲ့ဒီဘုရားကြီးကိုတဲတာတဲတော့အဲ့ဒီဘုရားကြီးကတစ္ဆေတယိုးကင်ဘုရားကြီးအဲ့တော့တစ္ဆေတယိုးကင်ဘုရားကြီးရဲ့နံပါတ်1ထူးခြားချက်ကဘာလို့ဆိုရင်အဲ့ဒီဘုရားကြီးရဲ့အရတ်တော်ဟာ78တောင်ရှိတယ်တဲ့ဘယ်လောက်ရှိလဲအဲ့ဒါမြတ်စွာဘုရားတတ်တော်ထင်ရရှိစဉ်ကာလကမြတ်စွာဘုရားရဲ့အရတ်တော်က78တောင်ရှိတယ်ဆိုတော့ဇာတဲမှာအဲ့ဒီလိုလာတော့မင်းတို့မင်းကြီးကဟေးမန္လေးတောင်ပေါ်မှာဗျာဒိတ်ဘေးရတ်တော်မှုဘုရားကြီးတဲ့ရင်ဘုရားအရတ်တော်တိုင်းတဲရမယ်အဲ့ဒီဘုရားကြီးကိုမြတ်တော်မြို့သားမင်းကြီးကတာဝန်ယူပြီးတော့တဲဆိုပြီးတော့ဘာဏငွေတွေအပ်ပြီးတော့တဲခိုင်းတော့အဲ့ဒါသစ္စီတယောကင်ရွှေချဖယားကြီး78တောင်ဖယားတဲဖယားကြီးတဲပြီလို့ဘုန်းကြီးတို့ပြေးသားရင်1255ခုဝါဇူလဇန်တရက်နေ့မှာမန္လေးတောင်ကြီးမီးလောင်နေတဲ့မန္လေးတောင်မှာဖြစ်လာမီးလောင်တဲ့အခါကျတော့အဲ့ဒီဗျာဒိတ်ဘေးဖယားကြီးမင်းတို့မင်းကြီးရဲ့ကောင်းမှုတော်ပေါ့လေအဲ့ဒီဗျာဒိတ်ဘေးဖယားကြီးမီးတဲ့ပါသွားတယ်ဘယ်တဲ့ပါသွားလဲမိရပါသွားတဲ့ခါကျတော့1263ခုနှစ်ရောက်တဲ့ခါကျတော့မှအဲ့ဒီမန္လေးတောင်ပေါ်မှာသတင်းသုံးတဲ့ဆရာတော်ဥနန္ဒိယကအဲ့ဒီဥနန္ဒိယသူရိယလို့ဘွဲ့အမည်ရတဲ့ဆရာတော်ကနေပြီးတော့အဲ့ဒီမှာမင်းတို့မင်းကြီးရဲ့ကောင်းမှုတော်ဘုရားကြီးနေရာမှာတသားဘုရားကြီးတဆုဗျာဒိတ်ဘေးဘုရားကြီးတဆုကိုပြန်ပြီးတော့ထုလုပ်ပြီးတော့အဲ့ဒီမှာဘုရားပြန်တဲ့တယ်အဲ့ဒီဘုရားကြီးကအဲ့ဒီဘုရားကြီးကမန္လေးတောင်ကြီးမိခပြီးတော့မှအခုခုခုမန္လေးတောင်ပေါ်မှာရှိနေတယ်ဗျာဒိတ်ဘေးဘုရားကြီးကအဲ့ဒါမိခပြီးတော့မှပြန်တဲ့တဲ့ဘုရားအဲ့တော့ဘုရားကတော်တော်နဲ့မပြီးဘူးတော်တော်နဲ့မပြီးဘူးခေတ်ကလည်းပဲအဲခေတ်ကောင်းခါကောင်းမဟုတ်ဘူးပေါ့ဆိုလိုက်ကြပါသူပြေးသေးရေအဲ့တော့ဒီမန္လေးတောင်ပေါ်မှာဇာတော်ဥနန္ဒိယသူရိယလို့အမည်ရှိတဲ့ဒီဇာတော်ဘုရားကြီးကနေပြီးတော့ဒီဘုရားကြီးကိုပြန်ပြီးတော့အစ်စ်ပြန်တယ်မယ်မင်းတို့မင်းကောင်းမှုတော့ဒီဘုရားကြီးပြန်တယ်မယ်ဆိုပြီးတော့အဲ့ဒါဘုရားကြီးတည်နေတဲ့အချိန်မှာပဲပေးတဲ့ထူးခြားလာတာကဘာထူးခြားလာတော့ဆိုလို့ရှိရင်မန္လေးမြို့မြောက်ပြင်မှာဆေးဆရာကြီးဦးစောတဲ့ဒကာကြီးနာမည်ကဘယ်သူလဲလဲအဲမြောက်ပြင်ကဆေးဆရာကြီးဦးစောရဲ့အိမ်ထဲကိုမွေကြီးနှစ်ကောင်ကဘယ်ကနေဘယ်လိုရောက်လာမှမသိဘူးတဲ့ဥသောအိမ်နဲ့မွေကြီးရောက်လာတော့ဒကြီးဥသောကလည်းမွေကြီးတွေ့တော့ဟာဒီမွေကြီးနဲ့ကောင်ထူးဆန်းလိုက်တာမွေကြီးနဲ့ကောင်ထူးဆန်းလိုက်တာအဲဒီမွေကြီးသူလည်းဘာမှမလုပ်တော့မလုပ်တော့မွေဆရာဒကြီးဥလုံးနဲ့အဲဒကြီးဥလုံးကိုသွားခေါ်ကိုလုံးကြီးလာပါဦးဗျာကျုပ်နဲ့မွေကြီးနဲ့ကောင်တွေ့တယ်ဘာအဓိပ္ပာယ်နဲ့ရောက်လာတာလည်းမသိဘူးဥမဆရာတော်ဥနန္ဒိယသူရိယကလည်းမန္လေးတောင်ပေါ်မှာဗျာဒိတ်ဘေးဘုရားကြီးပြန်တဲပြီးပေးတတ်ရင်အဲတော့အဲ့ဒီဘုရားကြီးတဲနေတဲ့အချိန်မှာဒီမွေကြီးနှကောင်ရောက်လာတဲ့အတွက်ကြောင့်မလို့ဆရာတော်ဥဏ္ဏဒီကသွားလျှောက်တယ်ဆရာတော်တပည့်တော်တို့ဒီမွေကြီးနှကောင်ဆရာကြီးဥသောအိမ်ထဲမှာတွေ့တယ်အဲ့ဒါဘယ်လိုလုပ်ရမလဲဟာဒါအတိတ်ပဲရှိတယ်အဲ့ဒါဒါအကြောင်းရှိတယ်
အဲ့တော့မင်းတို့ဒီမွေကြီးနှကောင်ကိုအဲ့ဒါပြပြီးတော့အလူခံပြီးတဲ့အခါကျတော့အဲ့ဒီရတဲ့ငွေနဲ့မင်းတို့ဒီဗျာဒိဘေးဖရာကြီးတို့တရားစို့ဆိုပြီးတော့အဲ့ဒါနဲ့တို့တို့ပြောလိုက်ကြပါစို့ပရိသတ်ရဲ့အဲ့ဒီမွေကြီးနှကောင်ကိုပချုပ်ထဲထည့်ထည့်ပြီးတော့မန္တလေးတောင်ပြင်မြောက်ပြင်အရှေ့ပြင်နောက်ပြင်မန္တလေးပြင်လေးရလှဲပြီးတော့အဲ့ဒီမွေကြီးပြလူတွေကမွေကြီးပစံတွေလူကြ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 အဲ့ဒါနဲ့ရတဲ့ပစံတွေသွားဆရာတော်ဥဏ္ဏတရားရှိဖို့ဆရာတော်ဥဏ္ဏတရားကအဲ့ဒါအဲ့ဒီရတဲ့ဝတ္ထုကလေးနဲ့ဘုရားတဲဒါတို့လောက်တာ哦နောက်တော့ဆရာတော်ဥဏ္ဏတရားကအဲ့ဒီမွေကြီးတွေပင်မနဲ့ကွာမင်းတို့ဆောက်ပြီးတော့ခေါမနေတော့တောင်ပေါ်တင်ထားကွာဆိုပြီးအဲ့ဒါတောင်ပေါ်မှာထားပြီးတော့ဘုရားတဲအဲ့ဒီမွေကြီးနှကောင်ကိုပြပြီးတော့အဲ့ဒီမွေကြီးနှကောင်ကိုကြောင်းပြုတ်ပြီးတော့ဟောတရားဝတ္ထုတွေလှူကြလှူကြတဲ့အခါကျတော့အဲ့ဒါမလုပ်တလေအဲ့ဒီတူတူပြောလိုက်ကြပါစို့ပေါ့လေအဲ့ဒီမွေကြီးနှကောင်ရဲ့ကောင်းမှုကြောင့်ပဲအဲ့ဒီဗျာဒိဘေးဖရာကြီးကပြီးသွားတယ်တဲ့ဆိုတော့ဒီနေရာလေးဖြတ်ပြီးတော့ပြောကြစို့ဘေးတဲ့ရေဒီမွေကြီးနှကောင်ဟာလူလားတိရစ္ဆာန်လားတိရစ္ဆာန်သူတို့ကိုယ်တိုင်လက်နှစ်ဖက်နဲ့ကြာကြာနာနာရေဟိုသေးသေးရွှေသင်္ကန်းတော်၎င်းသို့မဟုတ်နဝကာမဝတ္ထုတော်၎င်းကတ်လှူခွင့်ရှိသလားအဲ့ဒါဘုန်းကြီးပြောချင်တာအဲ့ဒါပဲဘုန်းကြီးပြောချင်တာအဲ့ဒါပဲနောက်ဘုန်းကြီးတို့မြမသမိုင်းမှာထင်ရှားသွားတာဘုရားတက္ကမမငွေစိန်ဆိုတာဆင်မလေးဆင်မလေးပြေးတဲ့ဟောမုံရွာနယ်ထဲမှာဆင်မဖမ်းမိလာတာအဲ့ဒီဆင်ဘာဖြစ်လဲနောက်တော့ဆင်ဦးစီးတွေကအဲ့ဒီဆင်တကားတခြင်းမအောင်လို့ပြီးတော့နောက်ဆရာတော်တော်ဘာရှိသွားဖို့အဲ့ဒီဆရာတော်ကဂိုင်းရှင်လောင်းလဲလို့ရှိရင်ဒီဆင်မော်တက်လို့ရှိရင်သုံးကြပေးရမယ်ဆိုရင်အဲ့ဒါအဲ့ဒီဆင်မော်ရှင်လောင်းတက်သုံးကြပေးရှိခေကသုံးကြဆိုတာသိတံမိုးရှိတာအဲ့ဒီကနေ30 30ကနေ300တဖြည်းဖြည်းနဲ့တက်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 လာတာကိုက်တူတူပြောလိုက်ကြပါစို့ပေါ့လေဘုန်းကြီးပြောချင်တာကအခုဘုန်းကြီးတို့တရားဓမ္မတွေလူလောကတွေလူသားမှာရှိနေတဲ့လူလောကထဲမှာရှိနေလူသားတွေဟာအခုကုသိုလ်ကောင်းမှုလုပ်ချင်အခုထားလုပ်လို့ရလားမရဘူးလားမိမိတို့ကိုယ်တိုင်လက်နဲ့ဖဲနဲ့ဆရာတော်ကြီးအခုဘုန်းကြီးတို့ဟိုဓမ္မလင်္ကာရဆရာတော်ဘုရားကြီးဦးစီးပြီးတော့ဓမ္မလောက်ဟာကျေးဇူးဘုရားကြီးပြီးသွားပြီအခုခေါင်းလောင်းတော်ကြီးတခါလုပ်တယ်ဒီခေါင်းလောင်းတော်ကြီးကိုလည်းပဲအခုတတ်နိုင်တဲ့လောက်ကဆရာတော်ဘုရားတပည့်တော်ဘယ်လောက်လူမယ်ဘုရားတခါတည်းလက်နဲ့ဖဲနဲ့ကြာနာယောသေကသာဓိကဒါနာဂိုင်းကိုကိုယ်တိုင်လူခွင့်ရှိလားမရှိဘူးလားအဲ့ဒီလူနေတဲ့အချိန်မှာပဲဆရာတော်ဘုရားကြီးရဲ့မေတ္တာပို့ပေးတာတွေဆရာတော်ဘုရားကြီးဆူတောင်းပေးတာတွေကိုနားနဲ့ဆက်ဆက်ကြားခွင့်ရှိသလားမရှိဘူးလားအေးအဲ့ဒါပဲဘုရားသားကြီးအခွင့်အရေးဆိုတာနှခါမပေးဘူးပေးသလားအော်နတ်ပြည်ရောက်လာမှလူပြည်ကိုလွမ်းမနေနဲ့နတ်ပြည်ရောက်သွားမှလူပြည်ကိုလွမ်းမနေနဲ့ဟောတိရစ္ဆာန်လောကရောက်သွားတဲ့အခါကျတော့မှကုသိုလ်ကောင်းမှုလှုပ်ချင်ပါတယ်ဆိုဒါတော်တော်ရှားရှားပါပါပဲအဲ့ဒါနဲ့တူတူပြောလိုက်ကြပါဆိုအဲ့ဒီဘုရားကြီးလည်းတယ်လို့လည်းပြီးလည်းပြီးရောဆရာတော်ဥဏ္ဏတိယကဂိုင်းဘုရားကြီးတယ်လို့ပြီးပြီကဲမင်းတို့လည်းသွားကြတော့ဆိုပြီးတော့ရန်ကင်းတောင်ပေါ်မှာဘေးမဲ့သွားပေးတယ်ဘေးတိုက်ဘေးတောင်ပေါ်မှာဘေးမဲ့သွားပေးတယ်ရန်ကင်းတောင်ပေါ်မှာအဲ့ဒါဘေးမဲ့သွားပေးတယ်။နောက်တော့ယသိကြီးဥခန္တိအင်္ဂလိပ်ခုနှစ်နဲ့ပြောရင်1908ခုနှစ်မှာယသိကြီးဥခန္တိအဲ့ဒီမန္တလေးတောင်ကြီးပေါ်ရောက်လာပြီးတော့မန္တလေးတောင်တစ်ဆောင်းနေပါတယ်။တန်တစ်ဆောင်းနေပြိုကျပျက်စီးနေတာတွေကိုတန်ဖရိန်နေနဲ့ယသိကြီးဥခန္တိကသိခင့်မိတာဘေးတိုက်လူတွေကအခုမှတန်နေနဲ့ဆောက်ကြတာ။အိုးသစ်စေးကြီးတယ်တစ်စေးနဲ့တန်စေးအတူတူပဲတယ်ဆိုပြီးတော့မှအခုမှအဆောက်ဦးတွေကိုဘာလို့ကြရလဲအမိုးတို့ဘာတို့ကိုတန်တယ်တွေနဲ့လှုပ်တာရေတကြီးဥခန္ဒီကခိုတဲ့ကခက်မိတယ်တန်တဆောင်းနေစောက်ခဲ့တာဘာတွေစောက်ခဲ့ကြလဲတန်တဆောင်းနေစောက်တဲ့ကတိုင်ရလဲတန်တိုင်းနေပဲတိုင်ရလဲတန်တိုင်းနေပဲအခုမှလူတွေကအဲ့ဒါတန်အခုမှမမခိုတဲ့ကရေတကြီးဥခန္ဒီကအမျော်မြင်သိကြီးတာအဲ့ဒါဘုန်းကြီးတို့ဟင်သာကုန်းတို့တောင်းကြီးလဲတွားကြည့်ပါလားတန်တဆောင်းနေကြီးစောက်ခဲ့တာအဲ့ဒါရေတကြီးဥခန္ဒီမားလေးတောင်ပေါ်တက်ပြီးတော့အဲ့ဒီဘုရားတစ်ဆောင်နေစောင်းနှံတစ်ဆောင်နေပြုတ်ပြင်းရင်ပြုတ်မြင်းရင်ကနေပြီးတော့ဣတိယုခန်ဒီကဟာဒီတောင်ကြီးပေါ်မှာဒီဘုရားကြီးဒီလိုဖြစ်သွားတာဟာဟိုမွေကြီးနှကောင်ကျေးဇူးရှိတယ်အဲ့တော့ဒီမွေကြီးနှကောင်ရဲ့ကျေးဇူးကိုအောက်မေ့သောအဖြစ်မန္လေးတောင်ပေါ်မှာမွေနှကောင်ရုတ်ထုထူကြစို့ဆိုပြီးတော့အဲ့ဒါဘုရားတိုင်မွေကြီးနှကောင်ရုတ်ထုကိုထူထားတာဦးစီးပြီးထူလောက်တာကဣတိယုခန်ဒီဘလို့ထုတ်လို့တာဒါပြင်ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့မန္တလေးတောင်ပေါ်ခဏခဏရောက်နေတယ်မွေကြီးနှစ်ကောင်မတွေ့ဘူးလားဘာကြောင့်လုံထားတော့သိသလားသိတာပြောဟိုမန္တလေးကမမလို့တာမသိဘူးသူကြီးပုခန်ဒီတော့ခဲ့တယ်မွေကြီးနှစ်ကောင်ဘာလို့လဲသူတို့မသိဘူးမွေကြီးနှစ်ကောင်မွေကြီးနှစ်ကောင်ဘာတော့ဆိုတော့မွေကြီးနှစ်ကောင်မသိတယ်
သွားမွေခေါင်းသွားပေါ်လာရင်မမိသွားကြိုင်လိုက်နဲ့ဒါပဲသိတယ်အမမာကဘေးရတဲ့အဲ့ဒါဂျေစုတရားပေါ့မတရားလဲအဲ့ဒါယသိကြီးဥက္ခန္တရားတွေဂျေစုတရားကိုအောက်မေ့ပြီးတော့ဒီမွေကြီးတွေဂျေစုရှိတယ်အဲ့တော့ကိုင်းငါလုံနိုင်တော့လုံပေးခဲ့မယ်ဟဲ့ဆိုပြီးတော့အဲ့ဒါဘာလုပ်လဲအခုအဲ့ဒါမွေကြီးနှစ်ကောင်ထုလာတာကနေ့တည်းဒီမန်းလေးတောင်ပေါ်မှာရှိပါတယ်အဲ့ဒါတော်လိုက်ကြဆိုဘေးရတဲ့ပြောချင်တာကဩတိရစ္ဆာန်လောကကိုရောက်သွားတော့မှကုသိုလ်ကောင်းမှုလှုပ်ချင်တယ်ဆိုလို့အခွင့်အရေးကပေးတတ်၏မပေးဘူးပေးသလားသို့တော့ရှာရှာပါပါပေါ့လေပြောလို့တော့ရပါလေဘုန်းကြီးတို့မြမသမိုင်းမှာအဲ့ဒီမားလေးတောင်ကငွေကြီးနှကောင်ရဲ့နောက်ဆင်မလေးမငွေစိန်ဆိုတာနေတာသူတို့ရဲ့ကတော့ရှာရှာပါပါပဲပေးတတ်၏ဒါလည်းပဲဘုန်းကြီးထင်ပါတယ်ဒီဥစ္စာတွေကလူဘဝနဲ့နီးလို့ဖြစ်လိမ့်မယ်ဘာနဲ့နီးလို့ဖြစ်လိမ့်မယ်လူဘဝနဲ့နီးလို့ကုသိုလ်ကိုတရိရတာတိဋ္ဌံဆိုတာမောဟအာကြီးတယ်တဲ့တိဋ္ဌံဆိုတာဘာလဲဘယေသာယတိဋ္ဌံကမောဟအာကြီးတယ်သို့တော့ဒီမွေကြီးနှကောင်တို့ဒီဆင်မလေးမန်းကိုစိန်တို့ဆိုတာဘုန်းကြီးထင်တယ်ပေါ့လေလူဘဝနဲ့နီးခဲ့လို့တိဋ္ဌံဘဝမှာကြာကြာမနေရပဲနဲ့နော်လူဘဝမှာတော်တော်များများကျင်လင်ခဲ့ရလို့လူဘဝရဲ့အရှိန်ပါလာတဲ့အတွက်ကြောင့်မို့လို့ဒါတို့ဒီကုသိုလ်ကောင်းမှုကိုတတိယနဲ့တို့လောက်တာဖြစ်လိမ့်မယ်လို့အဘိုးကြီးကဘုန်းကြီးကိုပိုင်တွင်းနေဘုန်းကြီးကဘုန်းကြီးဆုံးမခြင်းချတာကဲထားလိုက်ပါတော့အဲ့တော့ဘုန်းကြီးတို့ဘိရသားကိုဘုန်းကြီးပြောခြင်းနေတာကဘာလို့ဆိုရင်ဒီလူရယ်လို့ဖြစ်လာရင်ဘိရသားကြီးကုသိုလ်ကောင်းမှုကလုံးကိုလုံးရမယ်လုံးရမလားမလုံးရဘူးလားနတ်မြေရောက်သွားရင်ကုသိုလ်လုံးခွင့်နဲတယ်တိရစ္ဆာန်လောကရောက်သွားရင်လည်းနဲတယ်ထုံနည်းတူစွာပဲဘိရသားကြီးအဲ့ဒီကနေတဆင့်ဆင်းကြီးတာပြိတ္တာတဲ့ဘာလဲလဲအဲပြိတ္တာဘုံရောက်သွားပြီဆိုရင်လည်းပူဆိုးတယ်ပိဒါဘုံဆိုတာကပိဒါဆိုတာစားတရားမရှိဝိစရာမရှိနေစရာမရှိနဲ့အတိဒုက္ခရောက်နေတာသူ့မှာတော့မှစားတရားမရှိဝိစရာမရှိနေစရာမရှိပါဘူးဆိုတော့လူစရာတန်းစရာဟောရှိပါမလားအဲ့ဒါဘုန်းကြီးတို့များစွာဘုရားရဲ့ပေတဝုထုပါဠိတော်ကြီးမှာဝတ္ထုဇာကြောင့်လေးတစ်ခုရှိတယ်ဘုရားတိုင်းတာဏဝါတိတဲ့ရဟန္တာကြီးဘွဲရဘယ်သူတဲ့လဲတာဏဝါတိရဟန္တာကြီးဟာဒီတာဏဝါတိဘဝရဟန္တာဘဝကိုမရောက်ခင်တုန်းကတန်ငါရွာမှာဘယ်ရွာမှာလဲတန်ငါရွာမှာအမေနဲ့ဖေနဲ့ကအမေရဲ့အဖေရဲ့အကိုရဲ့သူရဲ့မိသားစု၄ဦးတည်းရှိတယ်အဲ့တော့မိဘမျိုးရုံးဆင်ဆက်ကဘာလို့တုံးဆိုတော့တန်ငါပဲလို့တော့သူလည်းပဲတန်ငါရွာလူဝင်သားလာဖြစ်တော့မနေ့မိုးလဲတာနဲ့ပိုက်ကွန်နဲ့လှေတွေနဲ့ထွဲသွားဒါပေမဲ့ဒီကလေးကဒီသာနာဝတိရာနာလောက်မျိုးကောင်းသားဘေးတိုင်ငါဖန်ခိုက်လို့မရဘူးတဲ့အဲ့ဒါရှေ့ကသူ့ဖေကငါးတွေဖန်သူကနောက်ကနေလှေဝင်းတဲ့ကငါးတွေလှော့ဘယ်လိုကောင်လေးလဲမသိဒီကလေးอ่ะအကုသူကြောက်သွားတာဘာကြောက်သွားတာလဲအဲ့ဒီတဏ္ဍာတဲ့ဘဝကိုမရောက်ခင်တော့ကပိဋ္ဌာဘဝဘာဘဝလဲအဲ့ဒီပိဋ္ဌာဘဝကိုမရောက်ခင်ဟိုရှေ့တဘဝကငရဲမာတဲ့ဘာမှလဲမရေးတဲ့အဲ့ဒီငရဲမကြခင်ရှေ့တဘဝကဘယင့်သားတဲ့ဘာသားတဲ့လဲကိတဝမင်းကြီးရဲ့သားတော်တဲ့အဲ့ဒါတခါတဲ့တနေ့တော့လေတိုင်းပြည်တဲ့ဘာလို့လဲလှဲပြီးတော့တိုင်းပြည်နဲ့တိုင်းပြည်လှဲတယ်ခေါ်တာပေါ့တိုင်းပြည်နဲ့လှဲလှယ်ပြီးတော့သွားတော့ရှေ့ကလမ်းရှင်းရင်ရှေ့ကတော့တိုင်းနေကြိုင်းနေနဲ့ကိုင်းတယ်တိုင်းနေကြိုင်းနေကိုင်းတယ်လကားကိုင်းတာမဟုတ်ဘူးပြေးတိုင်းအဲ့ဒီတိုင်းနေကြိုင်းနေရရှေ့ရနေပြီးတော့လမ်းရှင်းတာတိုင်းကိုင်းတဲ့ပုံကိုယ်တွေပါတယ်ကြိုင်းကိုင်းတဲ့ပုံကိုယ်တွေပါတယ်တိုင်းနေကြိုင်းနေကိုင်းပြီးတော့ရှေ့ရနေပြီးတော့ဝတ်စုံနေလေးဝစ်ပြီးတော့ဘာလို့လဲလမ်းရှင်းတာဘာနောက်ကဘရင်သားတော်လာတဲ့ကလမ်းမှာဘာအန္တရာယ်ဘာနှောက်ရှက်မှမရှိလမ်းချောအောင်လို့ခင်ဗျာဟန်တောင်းမှုမရှိအောင်လို့ဆိုပြီးတော့လမ်းရှင်းတာအဲ့တော့လူတွေကတော့ဘရင်သားဆိုတော့ကြောက်ပြီးတော့ဒုတုတ်ပစိဒုတုတ်မြေကြီးပြပြဝမောက်မော်မကြီးရဲဘူးဟဲ့မော်ဘူးစီဆိုတော့မှမျက်နှာမော်ကြီးရဲတာအဲ့တော့လူသားချင်းချင်းကတော့အယုသေးပေးတယ်ပေါ့သူတိုင်းပြည်တဲကိုထွက်လာတဲ့အချိန်မှာအဲ့ဒီသူလာတဲ့လမ်းပေါ်မှာဘသူနဲ့တိုးတိုးဆိုရင်ပစ္စေကဗုဒ္ဓါနဲ့တိုးတယ်ဘသူနဲ့တိုးလဲပိသေကဗုဒ္ဓကလည်းဗာရဏသီနဲ့ဆွမ်းကဝင်လာတာဆွမ်းနဲ့တပိတ်တဲ့ဆွမ်းနေပါလာတော့အဲ့ဒါလေးပြွေပြီးလာတော့ဘယ်အယုသေပိသေကဘာလို့လဲမလို့အယုသေပိသေကဘာလို့လဲမလို့သူကမင်းသားပဲဟိုကပိသေကဗုဒ္ဓပဲမဖယ်ဘူးလားလမ်းမဖယ်တော့ပိသေကရဲ့အဲ့ဒီကိတဝမင်းရဲ့သားတော်အိရှိဥပရာဇာမင်းသားဟာဟဲ့ဆင်ဦးကြီးဖះချင်တော်ရဆန်းဆင်ရပြီးတော့ဆင်ဘောကနေဆင်းသွားတယ်ပြုံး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 နေပဲရေးတယ်ပြုံးတာကအလကားပြုံးတာမဟုတ်ဒေါသပြုံးပြုံးနေတာဘာပြုံးပြုံးနေတာလဲအခါတဲ့နှကန်းတစ်ချမ်းကိုက်ပြီးတော့အခါပြုံးနေတာပြုံးနေပဲသူကပြုံးမှဒေါသပါတယ်သူပြုံးမှဘာပါလဲ
အနာရောက်တော့မျက်နှာချိုသွေးပြီးတော့ပြည့်စေကဗုဒ္ဓကိုဘာပြောတယ်ထင်တော့ရှင်ဖုရားတဲ့ဆွန့်ရလာပါသလားဖုရားတဲ့ရလာတဲ့တကားလေးပြပါဖုရားတဲ့ဆိုတော့ယော့ဟိုကတပိတ်ပေးလိုက်တာဒီမှာဆွန့်တယ်ဘာမပြောညာပြောနေပရိသတ်ကြီးအဲ့ဒီပြည့်စေကဗုဒ္ဓဆွန့်ခံလာတဲ့တပိတ်ကိုယူပြီးတော့မြေမှာပေါက်ခွဲတယ်တဲ့ဘာမှာပေါက်ခွဲလဲငါသွားတယ်လမ်းမဖယ်ရအောင်ဘာကောင်တော့กว่าဟင်ငတ်ရောกว่าလို့ဆိုပြီးတော့ပရိသတ်ကြီးပါလာတဲ့ဆွန့်တပိတ်မြေမှာပေါက်ခွဲမြေတပိတ်ပဲ꿰တာပေါ့꿰တော့စွန့်နေပါဖြစ်တယ်လေသဲတွေနဲ့အကုန်လုံးပေပြီးတော့ဘလို့အဲ့နေ့ကပြည့်စုံကဗုဒ္ဓစောမဖုံးပေးရဘူးအဲ့တော့ထိုမင်းသားရဲ့ယင်တွင်နာဆွေမှာပရိသတ်ကြီးဘာအောင်သွားတော့ဘာတွေကိန်းသွားတော့ဆိုရင်ဒေါသတရားဘာတရားလဲဒေါသဆိုတာကုသိုလ်လားအကုသိုလ်လားအဲ့ဒီအကုသိုလ်မိတော့မိလျံကပရိသတ်ကြီးရွှေနန်းတော်ရောက်တော့ညအဲ့လဲအဲ့ကောပရိသတ်ကြီးအဲ့လိုမရဘူးတဲ့တကူလုံးပူလာတယ်တဲ့တကူလုံးဘာဖြစ်လာလဲပူလာတော့အဲ့ဒါခမဲတော်ကိတုဝမင်းကြီးကိုနှုတ်တယ်ခမဲတော်ဗျာခမဲတော်ဗျာထတော်မူပါဦးဗျာထဟာသားတော်ချိန်ပြည့်ချိန်ရှိဘာတော့ကသားတော်ခန္ဓာကိုပူနေတယ်ဗျာပူတယ်ဗျာပူတယ်ဗျာဟာပူရေတော့ကောကဟာရေတော့လို့လည်းမရဘူးခမဲတော်ဗျာခမဲတော်ဗျာအင်ကြီးတွေချိုးပြပူတယ်ဗျာပူဟာရက်တော်ဝိုင်းခါကြရက်တော်ဝိုင်းခါကြမရဘူးမရဘူးဟာအဲ့ဒါဘယ်လိုဖြစ်လဲညအချိန်မတော်ဆယ်နှစ်နာရီတစ်ချက်ရှိအဲ့ဒါနန်းတွင်သမားတော်ကြီးတွေခေါ်ဟဲ့သမားတော်တွေအကုန်ဆင်းဆန်းသမားတော်တွေအကုန်လာဟာသွေးသေးတွေတိုက်ဗားတွေတိုက်ဆေးတွေတိုက်ဘာမှတိုက်မရအောင်ပြေးတယ်ပူပြီးအဲ့ဒါမင်းနှမ်းရင်မြမလူလိမ့်နေတာအဲ့ဒါလူလိမ့်ရင်လှုပ်လိမ့်ရင်အမလေးဗားလေးပူတယ်ဗျာပူတယ်ဗျာလောင်းတယ်ဗျာခမဲတော်ဗျာကဲပေါင်းဗျာကဲပေါင်းဗျာအော်ခေညင်းညူပြီးတော့အဲ့ဒီကိတဝမင်းသားဘာဖြစ်သွားသလဲသေသွားတာဘာဖြစ်သွားသလဲထီသုံနန်းသုံးစကားနဲ့သုံးရင်တော့မလေးစံလိုက်မယ်နတ်ရွာကြီးထီသုံနန်းသုံးစကားပြောရင်နတ်ရွာစံနေတယ်ဗါတယ်လေပရိသတ်ရဲ့ဘယ်မလဲနတ်ရွာမစံမဲနဲ့ငရဲစံသွားတာဆင်းသွားတာငရဲမှာပရိသတ်ရဲ့ငရဲမှာခံလိုက်ရတာမပြောနဲ့ငရဲကလွတ်လာတော့ပိဋ္ဌာဖြစ်တယ်ပိဋ္ဌာကလွတ်လာတဲ့အခါကျတော့အဲ့ဒီတန်ငါးသပြားမှာတန်ငါးသလားဖြစ်တယ်ဟာအကုသို့ကြောက်သွားပြီအမလေးမလုံရဲတော့မလုံရဲတော့မလို့ရဲတော့ဘာဖြစ်လဲအိမ်ရလူတွေကနှင်ထုတ်တော့တာဗောမင်းဘာမှလဲကိုပေါ်လောင်မဲ့မရဘူးလက်ကားပဲငါဖမ်းလိုက်သွားဆိုအဖေဖမ်းတဲ့ငါမင်းလှုပ်ပြစ်တယ်အဲ့တော့မင်းအိမ်မှာမနေနဲ့သွားဆိုပြီးတော့မောင်းတော့သူ့ကိုကြီးကသူ့ညီလေးမှားလိုက်သေးတယ်ညီလေးရဲ့တဲ့အမေတို့ဖေတို့စိတ်ဆိုးတော့မို့လို့အဲ့ဒါမင်းအဖေတို့မေတို့စိတ်ဆိုးလေးပြန်လာပေါ့ကွာအခုတော့မင်းခဏရှောင်နေပေးလိုက်အောင်ဆိုပြီးတော့အဲ့ဒါအကိုကြီးကတော့သူ့ညီလေးသူချစ်ရှာတယ်အဲ့ဒါချောမပြီးတော့လွတ်လိုက်တော့ပရိသတ်ကြီးဘယ်ရောက်လာတယ်တဝိထိရောက်လာတယ်ဘယ်ရောက်လာလဲတဝိထိရောက်လာဇေတဝန်ကျောင်းထဲဝင်ပြီးတော့ဟိုချောင်းဒီချောင်းဟိုကြီးဒီကြီးနဲ့ဘသူနဲ့သွားတွေ့လဲညီတော်အာနန္ဒာနဲ့သွားတွေ့တယ်ပရိသတ်ကြီးဘသူနဲ့သွားတွေ့လဲအာနန္ဒာကကလေးလေးကြည့်ပြီးတနာတယ်ဟဲ့ကလေးလမ်းသားမအောင်မင်းဘယ်ရွာကလဲတပိတော့ဟိုတန်ဃာရွာကဘာလုပ်လဲအဖေနဲ့မင်းနဲ့နှင်ချလို့ဗျာမင်းအိပ်ပြန်မလားမပြန်တော့ဘူးငါနဲ့နေမလားနေမယ်အေးအဲ့ဒါဆိုမင်းကကိုရင်ခုတ်ပေးမယ်ဓမ္မဘေးရဆိုပြီးတော့အဲ့ဒါညီတော်အာနန္ဒာကသူ့ရှိတဲ့သင်္ကန်းလေးနဲ့အဲ့ဒီကလေးကိုရင်ခုတ်ပေးထားတာနောက်အသက်20ပြည့်တော့ယဟန်ခံပေးတယ်သက်20ပြည့်တော့မလုပ်ပေးလဲယဟန်တကလည်းမရှိရှာပါဘူးဘုရားသခင်ဘုန်းကနဲတာတကလည်းယဟန်ကပြည့်စည်ကဗုဒ္ဓရဲ့တပိတ်မြေမှာပေါက်ခွဲခဲ့တော့သူ့မှာစားတရားကလည်းဒုက္ခရောက်အဲ့ဒါညီတော်အာနန္ဒာကနေစောက်ရှောက်ထားတာတို့တို့ပြောစို့အသက်20ပြည့်တော့လည်းပဲညီတော်အာနန္ဒာကိုတိုင်တပိတ်ပိတ်ခရရနဲ့ယဟန်ခံမိတယ်ပြီးတဲ့အခါကျတော့ယဟန်တရားကြိုးစားပွားများအထုတ်တယ်ယဟန်နာဖြစ်သွားတယ်တို့တို့ပြောတို့တို့ပြောယဟန်နာဖြစ်သွားတော့အဲ့ဒါမြို့ထဲရွာထဲမနေတော့ဘဲနဲ့သာနာတောင်ပေါ်မှာသာနာဝါတိမထေကြီးဆိုပြီးတော့သွားနေတယ်သူနဲ့တန်ခါ12ပါးပါသွားတယ်ဘယ်နှပါးပါသွားလဲ12ပါးသောတန်ဃာတော်တွေအဲ့ဒါဥဆောင်ပြီးတော့သနဝတိတောင်ပေါ်မှာသွားပြီးတော့တရင်သုံးနေတာဘေးတိုက်တနေ့တော်လေအဲ့ဒီသူဆွမ်းကံသွားနေတဲ့အချိန်မှာပိဋ္ဌာကြီးတကောင်ကရှေ့ရနေငုတ်တုတ်ထိုင်ပြီးတော့လာကြော့တယ်တဲ့လာကြော့တော့ဟာပိဋ္ဌာကြီးတကောင်မလားဟာတင်ဘယ်သူလဲမသိဘူးလေဟိုသနဝတိမထေကြီးကလည်းအမေသေးမှလည်းမသိဘူးအဖေသေးမှလည်းမသိဘူးရွာလည်းတစ်ခေါက်မှပြန်တော့ဘူးဘာတွေဖြစ်လို့ဖြစ်မှလဲဘာမှဆိုသိကိုမသိတော့ဘူးဆိုတော့မှအဲ့ဒီပိဋ္ဌာကြီးကဘာပြောလဲရှင်ဘုရားတဲ့တပည့်တော်ရှင်ဘုရားရဲ့ကိုကြီးပါပဲဟာကိုကြီးလားဟုတ်တယ်ကိုကြီးနေမလို့ဖြစ်တာလေမပြောချင်ပါဘူးဘုရားမပြောချင်မရှိနဲ့ပြောအမေတို့ဖေတို့နေကောင်းလားတော့မကြီးတို့တကကြီးတို့မရှိတော့ဘူးဆုံးကုန်ပြီအဲ့ဘယ်ရောက်လဲတပည့်တော်လိုပဲပိဋ္ဌာတွေဖြစ်နေတဲ့တပည့်တော်တို့သမီး
သဘာသုံးယောက်ဘိဒ္ဓါတွေဖြစ်နေတယ်ဘယ်မဲ့လဲအမေနဲ့အဖေရှင်မယားကိုမျက်နှာမပြရဲဘူးဘာဖြစ်လို့လဲသူတို့ကအိမ်မိုးကနှင်ချထားတာကိုအဲ့တော့လှုပ်လိုက်တဲ့ရဓမ္မဒီဒီဘိဒ္ဓါလင်မယားကလည်းပရိသတ်တော်တော်ပါတယ်ဒီအကိုအကြီးဆုံးဖြစ်တဲ့ဘိဒ္ဓါကိုသွားတဲ့မင်းတို့ညီကိုချင်းကချစ်ချက်ခင်ကြတယ်အဲ့တော့မင်းမျက်နှာလေးမြင်လို့ရှိရင်တော့ငါတို့ကကုသိုလ်ကောင်းမှုလုပ်ပေးလိမ့်မယ်ဆိုပြီးတော့ဘုရားသာတူတူပြောလိုက်ကြပါဆိုအဲ့ဒါဘာလာလို့တာတော့ပြောဆိုတဲ့အခါကျတော့ရှင်ဘုရားတဲ့တပည့်တော်တို့စားเสียရလဲမရှိပါဘူးတဲ့ဝဲเสียရလဲမရှိပါဘူးတဲ့နေเสียရလဲမရှိပါဘူးတဲ့ဟောအဲ့ဒါတပည့်တော်တို့စားเสียရဝဲเสียရနေเสียရမရှိတဲ့အတွက်ကြောင့်မို့လို့တပည့်တော်တို့အတွက်ကုသိုလ်လုပ်ပေးပါတဲ့ဘာလုပ်ပေးပါတဲ့လဲကုသိုလ်လုပ်ပြီးရင်လည်းပဲအမျှဝေပါတဲ့ကုသိုလ်လုပ်ပြီးရင်လည်းပါတဲ့လဲအဲ့အဲ့ဒါလေးဘုန်းကြီးဒီနေရာလေးပြောချင်တာဘုရားသာဒီပိဋကဘဝကိုရောက်သွားရင်ကကုသိုလ်လုပ်ခွင့်ရှိသလားရှိပါဘူးဗျာဒီအကိုကြီးပိဋကဟာဒီသာဏဝါဒီယဟနာမထေရကြီးတံမှာဘာလာတောင်းတာလဲပြောပြောပြောဘာလာတောင်းတာလဲအေးလူဘဝမှာလူရယ်လို့ဖြစ်လာတဲ့သူဒါပေမဲ့ကုသိုလ်ကောင်းမှုကိုလုပ်သွားလားအဲ့ဒါလူတောင်းဝန်မကြည့်ဘူးလူတောင်းဝန်ကြည့်သလားရှိပါဘူးဗျာဒါကြောင့်လန်လန်းတာပြီးတော့ပြန်လန်းကြတော့မလှတော့ဘူးလှသလားပိဋ္ဌာလန်းကိုရှောက်သွားရတာပဲမဟုတ်လားအဲ့တော့သာဏဝါဒီမထေကြီးကဘာလုပ်ပေးရတော့ဆိုကုသိုလ်လုပ်ပေးရတယ်ဘာလုပ်ပေးရလဲဘုရားသခင်အော်အမေနဲ့ဖေနဲ့ငါတို့ကိုဆုံးသွားတာအဲ့သူတို့ပိဋ္ဌာတွေဖြစ်နေကုသိုလ်ကောင်းမှုလုပ်အမေတွေကြီးမှန်းပြီးတော့လူအဖေကြီးမှန်းပြီးတော့လူပေးတယ်အကိုကြီးတွေကြီးမှန်းပြီးတော့လူပေးတယ်ကဲယဟန္တာများတော်မှဘုရားသခင်ကုသိုလ်ကောင်းမှုလုပ်ပြီးတော့ပြန်ပြီးတော့အမျှဝေပေးရတယ်ပေးရလားမပေးရဘူးလားကဲအဲ့ဒါတော့ပါပြီအဲ့တော့တရားရှိခင်စေကောင်းဝင်တဲ့သတော်စင်တို့ကိုဘုန်းကြီးဗာပြောချင်နေတာတော့ဆိုရင်လူရယ်လို့ဖြစ်လာရင်ဘယေတ္တရေတာဝန်သိတော်လူသားတယောက်ဖြစ်ဖို့ရည်ကြီးတယ်ဟုတ်တယ်မဟုတ်လားပိဋ္ဌဘဝရောက်မှကုသိုလ်လိုခြင်းလို့အမြဝေပါအောင်အမြဝေပါအောင်နဲ့ရှောက်ပြောမနေနဲ့ပြောစရာမလိုအောင်ကိုလှုပ်သွားဟုတ်လားဘယေတ္တရေပြောစရာမလိုအောင်ကိုဘာလှုပ်သွားမှာလဲအာကုသိုလ်လုပ်သွားမှာထို့တဲ့အောက်ကိုကြည့်လိုက်လို့ရှိရင်ငရဲငရဲကြတော့ပူဆိုးတယ်ငရဲကြတော့ဘာဖြစ်လဲမင်းနင်းနေအမြဆက်ကန်နေအမြငရဲပြီးမှငရဲတွေခံနေရတာအဲ့ဒါကုသိုလ်ကောင်းမှုလုပ်ခွင့်ရှိသလားဒါမင်းအထက်ဖက်ကြည့်ပြန်တော့လဲပဲကုသိုလ်ကောင်းမှုလုပ်ခွင့်အလွန်နဲ့တဲ့အောက်ကြည့်ပြန်တော့လဲကုသိုလ်ကောင်းမှုလုပ်ခွင့်မရှိဘူးဆိုတော့ကုသိုလ်ကောင်းမှုလုပ်ခွင့်ရှိတာဟာဘယ်ပြီးလဲကဲလူပြီးမှလူသားတယောက်အနေနဲ့လူရဲ့လို့ဖြစ်လာရင်တရားကောင်းစဉ်လေးပြန်ပြောပါတယ်လေအဲ့တော့လူရယ်လို့ဖြစ်လာရင်ဆိုတဲ့တရားရဲ့နောက်မှာအဖြစ်ရှိပြီးသားပရိသတ်လူရယ်လို့ဖြစ်လာရင်မလုပ်ရမလဲပြီးပါပြီတရားကဒါပါပဲအဲ့ဒါလူရယ်လို့ဖြစ်လာရင်မလုပ်ရမလဲကုသိုလ်မေးနေရင်လူသားပိသသောလူပိသသောလူသားတယောက်ဖြစ်ပါမလားလာလန်းသာပြီးတော့ပြန်လန်းဖြောင်းပါမလားအေးဒါကြောင့်မို့လို့အထက်ကိုကြည့်လဲမသိမကောင်းဘူးပရိသတ်အောက်ကြည့်တော့ပုံဆိုးတယ်အဲ့တကယ်လှုပ်ခွင့်ရှိတဲ့အချိန်ကအခွင့်နဲ့အခါဘာနဲ့ဘာနဲ့လဲဒါကြောင့်ဘုန်းကြီးတို့ဓမ္မလင်္ကာရဆရာဘုရားကြီးခဏခဏမိန့်တော်မူတဲ့စကားတစ်ခုရှိတယ်အခါကောင်းတော့လှုပ်ရတယ်ဘာလဲလဲဘုရားသခင်ဆရာကြီးမိန့်တော်မူတဲ့စကားဘုန်းကြီးအမြဲတမ်းမှတ်မှတ်ထားတယ်ဆရာကြီးနဲ့စကားကပြောတဲ့အခါဆရာကြီးလာကြောတဲ့အခါအေးအခါကောင်းတယ်အခါကောင်းတယ်ခဏခဏမိန့်တော်မူတယ်အခါကောင်းတယ်ဆိုတာဘုရားသခင်ဒီပိဟံပြောတာမဟုတ်ဘုရားမြတ်စွာသာနာတော်ကြီးနဲ့တွေ့နေတာအခွင့်လူဘဝအခွင့်အရေးကိုရနေတဲ့ဃာရမတွေကိုဆတော်ကြီးကအခွင့်အရေးရနေတဲ့ပို့တွေကအခါကောင်းမှအလုံးလုံးကြခါကောင်းမှမလုပ်ရမလဲအခုခေါင်းလောင်းကြီးအခါကောင်းတယ်ဘာကောင်းလဲဘုရားသခင်အခါကောင်းတဲ့ခေါင်းလောင်းကြီးမှာဘုန်းကြီးတို့ဘုရားသခင်တွေလူခွင့်မရဘူးလားအများကြီးပဲလူကြတာဘုန်းကြီးတို့ဘုရားသခင်ကြားပါတယ်အဲ့ဒါဒီခေါင်းလောင်းကြီးမှာလည်းလိုအပ်တာတွေရှိအောင်မယ်ပေါ့ဟုတ်လားဘုန်းကြီးတို့များများမလူနိုင်ဘူးဘုရားသခင်နှစ်ရက်ခွဲလူတာငါးသိန်းလှူပြီးပြီဘယ်လောက်လှူပြီးပြီလဲအဲ့ဒါဓမ္မဘုန်းကြီးဘုန်းကြီးတို့ဘုရားသားကိုပြောမယ်ဘုန်းကြီးအတန်ကောင်းလားမကောင်းဘူးလားကောင်းပါရဲ့မြောက်ပေးမြောက်ပေးဟလားမြောက်ပေးဘာဖြစ်လို့အတန်ကောင်းတာလဲအဲအဲ့ဒါပဲနောင်ဘဝကျရင်ရွှေမအတန်လောက်ကတော့ဘာပြင်းအောင်ပြင်းသေးတယ်ဟုတ်လားဘုရားသားရဲ့အဲ့ဒါတတ္တဒါနတဲ့ဘာဒါနလဲရူပဒါနတတ္တဒါနဂန္ဓဒါနရတ္တဒါနဖုဒ္ဓဘာဒါနဓမ္မဒါနဆိုပြီးတော့ရှိတယ်ဗျဘုရားသားရဲ့နော်ရှိတယ်ဗျအဲ့တော့တတ္တဒါနဆိုတာအတန်အလူဘာအလူတဲ့လဲဂန္ဓဒါနဂန္ဓယုံဆိုတာအမွေးနဲ့ရေမွေးတွေပါလေဘုရားမတခါလည်းပက်ဖြန်းတာပါညာဘုရားကျောင်းတော်မနေ့ကျတော့ရေမွေးနဲ့တန့်ရှင်းပြီးတော့ဂန္ဓကုတီဆိုတာကြားဘူးတယ်မဟုတ်လားအဂန္ဓဆိုတာအမွေးရနမဲ့ကုတီဆိုတာကျောင်းငယ်ပဲ
ဟိုတော့ကတော့မြတ်စွာဘုရားတရင်သုံးတဲ့ကြောင်းကိုစန္ဒကူသားတွေနဲ့ဆောက်ထားတာ။ဘာနဲ့ဆောက်လဲ။စန္ဒကူဆိုတာနတ်တဖြူပဲ။စန္ဒကူဆိုတာဘာလဲ။အဲ့တော့မြတ်စွာဘုရားကြောင်းတော်တဲ့ဝင်သွားရင်မွေးတဲ့နတ်တဖြူနတ်ဘာနဲ့လဲ။အေးအဲ့ဒါဒီနေ့နတ်တဖြူကရှားတော့ဘာလုပ်လဲဘေးသားအခုတော့မြတ်စွာဘုရားကြောင်းတော်လဲစန္ဒကူကြောင်းတော်လဲမဆောက်နိုင်တော့ဘူး။နတ်တဖြူနဲ့မဆောက်နိုင်ဘူး။နတ်တဖြူကဈေးကြည့်တာဟုတ်အဲ့တော့ဘာလို့ကြံတော့ဘုရားကျောင်းဆောင်အမွေးနတ်နဲ့ပူဆောင်ဂန္ဓာယုံပေါ့အမွေးနဲ့ပူဆောင်ဘာလို့တော့ဆိုရင်အခုအမွေးတိုင်ထွန်းတယ်ဘာလို့လဲမွေးတိုင်နဲ့တအားကြီးမထွန်းနဲ့ရလားတစ်ထုပ်လုံးဖောက်ပြီးတော့ထွန်းဘုရားတခါတော့မှွန်နေအောင်ပဲအဲ့တော့၃တိုင်တော့၅တိုင်တော့တော်ပြီအဲ့တော့ဘုရားဂန္ဓာယုံအမွေးနတ်နဲ့ပူဆောတာဂန္ဓာဒါနဗာဒါနလည်းအေးဂန္ဓာဒါနအဲ့တော့ဒီမှာပြောကျင်တယ်ကတတ္တဒါနဗာဒါနလည်းဘုရားသားရဲ့တတ္တဒါနဆိုတာတတ္တဆိုတာအတန်လှူတာပဲဘာလှူတာလဲဘုရားသားရဲ့ဘာသာတော်ခေါလောင်းတာဘာသာလဲဘုရားသားရေဒီခေါလောင်းကြီးရထွက်လာတဲ့အတန်းဟာตาပြီးတော့အေးပြီးတော့ជីပြီးတော့ကြားတဲ့လူရဲ့စိတ်ထဲမှာဩခေါလောင်းတာလေးကြားရရတာဩသူတို့ကုသိုလ်ကောင်းမှုလုပ်တယ်ခေါလောင်းထုံနေတယ်ခေါလောင်းထုံနေတယ်ခေါလောင်းဆောင်ကြားတာနဲ့သာဓုခေါ်တယ်ခေါလောင်းဆောင်ကြားတာနဲ့ဘာလုပ်လဲအဲ့တော့ဒီမှာပြောခဲ့ပြရစုံဘုရားသားရေဘာကုသိုလ်ကောင်းမှမလုပ်ဘဲနဲ့လက်ကားနေလဲခေါလောင်းခဏခဏသွားထိုးနေတယ်ဟုတ်ကြားလားအဲ့တချို့ကအဲ့ဒါဘုရားဘောရောက်သွားရင်ဘာလို့မသိပြေးသွားပြီးတော့လေဟာတခါလဲအရင်မှမသိအဖျားမှမသိဘာမှနားမထုတ်ဆရာမကြီးအုတ်ခဲနေပြီပဲကောက်ထုတ်ရင်ထုတ်လာမလို့ရဘူးဘုရားသားခေါင်းလောင်းထိုးတယ်ဆိုတာမှတ်သားဘုရားသားကိုလှုပ်တဲ့ကုသိုလ်ကိုသူများအဝေးကနေကြားအောင်လို့ဘယ်ကကြားအောင်လို့လဲအဲရှေ့ကခေါင်းလောင်းဆောင်ကြားရဲ့ဟဲကုသိုလ်ကောင်းမလို့လို့ဒါအများအဝေးတာဒါရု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 ဟောသူများဒါရုခေါ်ဖို့လို့ဘာလို့ဖို့လို့လဲအချက်ပေးတာကိုလို့တဲ့ကုသိုလ်ကောင်းမှုကိုအမြဝေတာဒါကြောင့်ဖရားတဲ့ရောက်လာရင်ဖရားရှိခိုးမယ်ပฏิစိမယ်မေတ္တာပို့မယ်ဖရားဆွမ်းတော်ပန်းတော်ရေချမ်းကမယ်ပြီးတဲ့အခါကျမှဘာလုပ်ရမှာလဲအမြဝေပြီးတော့ခေါင်းလောင်းဘာလုပ်ရမှာလဲခေါင်းလောင်းထိုးအဲ့ဒါမှအစင်တိုင်းကြတာအဲ့ဒါမှသဘာဝကြတာဘာမသိညာမသိနဲ့ဖရားတဲ့ရောက်လာပြေးလာပြီးဟောဟောခေါင်းလောင်းကြီးကြီးပဲကွာခေါင်းလောင်းကြီးကြီးပဲကွာတောင်းဆိုသွားထုတယ်ဘာကုသိုလ်မှလည်းမလုပ်ဘဲနဲ့ခေါင်းလောင်းလာထုတယ်အဲ့ဒါဒီမှာတတ္တဒါနအတန်လူဆိုတာမိမိလုပ်တဲ့ကုသိုလ်ကောင်းမှုကိုသူများသိအောင်ဒီခေါင်းလောင်းနဲ့အချက်ပေးတာဘာနဲ့အချက်ပေးတာလဲဒါကြောင့်ဘုရားတွေမှာခေါင်းလောင်းထားတယ်ဆိုတာအလက်ကထားခြင်းနိုင်ထားတာမဟုတ်အဓိပ္ပာယ်ရှိတယ်ရှိလားမရှိဘူးလားအေးအဲ့ဒါကိုဘုန်းကြီးတို့ကျေးဇူးရှင်ဓမ္မလင်္ကာရဆရာတော်ဘုရားကြီးကအခွင့်အရေးရနေတဲ့တရားတော်မတွေကိုအခါကောင်းပေးလိုက်တာပဲဘာလို့ပေးလိုက်တာလဲသူခေါင်းလောင်းကြီးရောက်လာပြီဟုတ်လားဒီတိုင်းကြီးထားတာကြည့်ကောင်းလားဘာလို့ဖို့လို့လဲအဲအမိုးတို့ဘာတို့ဒီခေါင်းလောင်းကြီးထားဖို့လို့နေရာထိုင်ခင်းလိုလားမလိုဘူးလားအဲအဲ့ဒါပဲဘုရားသားကြီးခေါင်းလောင်းကြီးဒီတိုင်းပြထားလို့ဖြစ်ဘူးအဲ့တော့တတ္တဒါနအတန်လှူတဲ့အဲ့ဒါလှူခြင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒါဓမ္မနိင္ဃာရဆရာတော်ဘုရားကြီးရှင်ရဲ့ဝယ်ရှင်းလို့ပေါ့အဲ့ဒါမိမိတို့ဒီကုသိုလ်ကောင်းမှုကကျေးဆိုတာဘုန်းကြီးခဏခဏပြောပြနေအေးဓာတ်ကိုဆောင်ပါတယ်ဘာကိုဆောင်လဲဩမယုံရင်အဲ့ဒီခေါင်းလောင်းကြီးပါနေတော့ကကြည့်တယ်ဆိုအေးနေတာပဲဟုတ်လားตัวที่หนองเอ๋เลยสรถั่วละอะทันหันแล้วเอ๋มาเว้ยหรอล่ะพระเยซูเอ๋เออเอ๋เจินเนี่ยปกโกดิบาลุอ่ะข้าวล้องหลูบาลุอ่ะมาแล้วพระเยซูเอ๋อะทันก้าวเจินเนี่ยปกโกดิบาลุมะแลเออข้าวล้องหลูเออไอ้อะไรเว้ยบ่งี้บอกเจินน่ะไอ้อะไรเว้ยเออชาวတော်พระญาติคณะคณะไม่หนองหมู่ได้สกาตะคู่ชื่อเลยพระเยซูเอ๋อขွင့်อะเยก็တော့ยะพี่ตาอะคาก้าวเนี่ยจုံหมู่ยี้จี้ดิสรอะคาละบาဖြစ်เลยเออไอ้นี่တော့လူလောကကိုရောက်လာရင်လူရယ်လို့ဖြစ်လာရင်အခွင့်ရေးကောအခါကောလက်မလွတ်ပါသေးနဲ့လို့ကုသိုလ်လောက်ခွင့်ရှိတာလူပြည်ပဲဟုတ်တယ်မဟုတ်လားအေးဒါကြောင့်ကုသိုလ်ကောင်းမှုတရားတွေနဲ့ပြောင်းပွေနိုင်ကြပါသေးဆိုတဲ့ရည်ပဲချက်ဖြင့်ဒီနေ့ဟောတဲ့တရားပရိသတ်ရေဂိုင်းလိုက်ဆိုပါလူပြည်ဆိုတာအများဆုံးမို့လူပြည်ဆိုတာအများဆုံးမပြားခြင်းတုံတရားသည်မျိုးရိုးစင်လာသဘာဝနဲ့ယရနာဟုသမ ्या ส่งလာသည်ယရနာဟုသမ ्या ส่งလာသည်ယိုင်မင်းကုญကြီးပါတာတလေးနဲ့ပျော်မွေ့လာတဲ့မြမပြည်ရှေ့စင်လာဟောင်းယူရာကောင်းကိုထားလောင်းကြင်ရမီအဲ့ဒါမှဓမ္မပါလဘဝတာယာမိလူပြေဆိုတာအများဆုံးမို့မပြခြင်းတုံတရားသည်မျိုးရိုးစင်လာသဘာဝနဲ့
ယရနာဟုသမျှဆုံလာသည်ယရနာဟုသမျှဆုံလာသည်ယိုင်ဝင်းကုညီပါတာတလေနဲ့ယိုင်ဝင်းကုညီပါတာတလေရောမွေလာတဲ့မြမမီရှေးစင်လာဟောင်းယိုရာကောင်းကိုရှေးစင်လာဟောင်းယိုရာကောင်းအေးဒီရှေးကအစင်လာသူတော်ကောင်းကြီးတွေလောက်ခဲ့တဲ့အစင်လာတကု ဘုန်းကြီးတို့ခေါင်းလောင်းတော်ကြီးတဲ့ဓမ္မတိရိမင်းကြီးခေါင်းလောင်းနဲ့ဟောဘုန်းကြီးတို့ကြွကြွကြော်ကြော်ပေးတဲ့ဘယင်းတော်မင်းတရားကြီးကလေဟိုးရွှေစည်းကုန်ဘုရားကြီးမှာခေါင်းလောင်းတစ်ခုသွားလှုပ်ဘူးတဲ့စီစမ်းရှေးကဘုဂ္ဂိုလ်ကြီးတွေဘုဂ္ဂိုလ်ကြီးတွေမင်းကောင်းမင်းမြတ်တဲ့ရှေးကဆော်တော်ကြီးတွေလေဘာလို့ကြာလဲဒီခေါင်းလောင်းတော်ကြီးတွေကမင်းကောင်းခေါင်းလောင်းကြီးတွေကြားမှုတ
ဘသူဥစည်းပြီးတည်တာဓမ္မလင်္ကာရဆရာတော်ဘုရားကြီးဘယ်သူဥစည်းတည်တာလဲအဲ့ဒါကိုယ်သမိုင်းကိုရေးတာပဲဟုတ်လားဘယေသရေဟန်တာဝတိပဲကူရွှေမြို့တော်မှာသမိုင်းတစ်ခုဒီနေ့စိုက်ထူနိုင်ပါပြီဟာဘကုမခေါလုံးကြီးရှိတယ်ခေါလုံးကြီးဟာဒီခေါလုံးကြီးပြီးနောက်ဆိုရင်နောက်သမိုင်းမှာဘုန်းကြီးတို့ပြေးတယ်ဒါဘာပါလာမလို့ဆိုလို့ချင်းဓမ္မလင်္ကာရဆရာတော်ဘုရားကြီးဥစည်းပြီးတော့ခொနည်းရသားသမီးများစုပေါင်းရဲ့ဒီခေါလုံးကြီးလူတန်းသည်ဆိုတော့သမိုင်းမှာကြံခဲ့မလားမကြံခဲ့ဘူးလားအနောက်အနှစ်တရားနောက်အနှစ်နေရာနောက်အနှစ်300နောက်အနှစ်400နောက်အနှစ်500ဩဟိုတုန်းကလူတွေတရားတရားကောင်းလိုက်တာဒီခေါလောင်းကြီးဘယ်လိုလုပ်တယ်လဲမသိဘူးဟောဒီခေါလောင်းကြီးဘယ်လိုလုပ်ပြီးတော့သူတို့လုပ်သွားလဲမသိဘူးဒါသမိုင်းဆိုတာဘေးရတိုင်းကိုယ်သမိုင်းကိုရေးရတာပဲနော်အဲ့တော့ရှင်ကိုမင်းခေါလောင်းတော်တဲ့ဓမေတိမင်းခေါလောင်းတဲ့ဘုရင်တော်မင်းကြီးရဲ့ခေါလောင်းတဲ့နော်မင်းကောင်ခေါလောင်းကြီးတဲ့စာကြည့်သည့်အပြင်ဒါရှေ့အစင်အလားရှေ့ကပုံကိုယ်တွေလည်းပဲဒီလိုပဲအဲ့လားကုသိုလ်ကောင်းမှုကိုအမြဝေဖို့လို့ကုသိုလ်အတန်ကိုအဝေးရကြာသာဓုခေါ်ဖို့လို့ဆိုပြီးတော့တတ္တဒါနအတန်လူနေအပြင်ဒီခေါင်းလောင်းကိုလူကြပါတယ်လို့အဲ့ဒါဘကောမှာထူးထူးခြားခြားထူးထူးကဲကဲဒီကြေးစင်းတို့တော်ကြီးပြီးသည့်နောက်မှာဒီကြေးခေါင်းလောင်းတော်ကြီးဒါတော့ပရိသတ်ကြီးဆိုတာဘုန်းကြီးကပြောတော့အေးဒတ်ကိုဆောင်းထားပြီးသားပဲဆိုတော့အဲ့တော့ဒီခေါင်းလောင်းတော်ကြီးရဲ့ကုသိုလ်ကောင်းမှုကဒီနေ့ပေါ့ဒါတော့ဘုရားကြီးရဲ့ဝိဇာတမွေးနေ့ပွဲမှာအဲ့ဒါတတ်ဆန်းသမျှလူတဲ့ပုဂ္ဂိုလ်တွေလည်းလူကြတယ်ပေါ့။နောင်လည်းပဲအဲ့ဒါလူဖို့လို့အစီအစဉ်တွေရှိတဲ့အတွက်ကြောင့်မို့လို့ရှေ့ရှေ့ကတော်တော်ကောင်းကြီးတွေလည်းပဲဒီလိုပဲလှုပ်သွားတာရှိတော့ရှေ့စင်လာဟောင်းရိုးရကောင်းဗာလည်းပဲရေးသားအဲကြောင့်ဆိုလိုက်ပါရှေ့စင်လာဟောင်းရိုးရကောင်းကိုထလောင်းကျင်ရမည်အဲဓမ္မဓမ္မပါလဘဝတာယာမည်တိတိတော်မိအယံဓမ္မောဘုရေနာဟိစ္စာပါတိတော်ဒေနာသဗေသုခယံတုဇနာဣဋ္ဌသမင်ကိနောဘုရေနာရတဆုတယံဘုကိုင်တုနိုင်မမြင်ဂောရမဘုရားရှင်သည်အာဟိစ္စာပါတိတော်ထံကတိုင်းဘုရားပြပြသာသာထိခိုင်းယုဆိုရေဟောကြားအပ်သောအယံဓမ္မောလူရဲလို့ဖြစ်လာရင်လို့အမည်ပေးထားတဲ့ဓမ္မကတာဒေသနာတော်မြတ်ကိုမေမယငါသည်ဒေတိတော်1383ခုဝါကောင်လပြည်နေပဲကူမျိုးဥတ္တမျိုးသည်တံပါလောဟမဟာမုဏိကျေးသွန်ဘုရားကြီးမှာတတ်တော်ရှိဓမ္မလင်္ကာရဆရာတော်ဘုရားကြီးတတ်တော်62နှစ်ပြည့်ဝိဇာဒမွေးနေ့မင်္ဂလာပွဲရှင်နွဲကနေကြကုန်သောမျိုးကောင်းသားမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့သိစေမစေကျင့်ကြနိုင်ကြပါစေဤအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏တေနထောတုစီဘူးဓမ္မဒါနဓမ္မသဝနဘာဝနာမယပုံညကရိယာကုသိုလ်ထူကြောင်းတပိကျွဲ့မဲ့အုတ်သုံးလုံးစုံကုန်သောဇနာတရားနာရောက်လာပေါင်းများစွာတို့သည်အိဋ္ဌသမင်ကြီးသောမိမိတို့အသည်အသည်အလိုရှိရာတောင်းတအပ်သောအိဋ္ဌမင်္ဂလာကျက်သည်ဖြာဖြာတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကစာနိဗ္ဗာန်ရောက်ကြသည့်ဘဝတိုင်အောင်စေရွှင်လန်း၍ကြံကြံမာမာချမ်းချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း။ဂိုင်ရသက်သွန်ချအမြဝေလိုက်ကြစို့လိုက်စို့ပါဣဒံမေပုံညံနိဗ္ဗာနတ္တဘိဇယောဟောတုရှင်ဖယားတပိတော်တို့သည်ကံကို၎င်းကံဤကျိုးတရားကို၎င်း
ယုံကြည်ကြပါကုန်သည်ဖြစ်၍တရဏဂုံ၃ပါးနှင့်၉ပါးသောဥပုသီလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ပြီးလျှင်တပည့်တော်တို့၏အနန္တဂုံအင်ကျေးဇူးတော်ရှင်ဓမ္မလင်္ကာရဆရာတော်ဘုရားကြီး၏အသက်ရှည်စွာအနာမေယျရံပေးကင်ကြောင်ကောင်းမှုမင်္ဂလာရှိပါစေခြင်းအကျိုးငါသက်တော်92နှစ်ပြည့်မွေးနေ့မင်္ဂလာဆင်းရဲရ၌ဘုရားမရှိသောတန်ဃာတော်ရှင်သူမြတ်တို့အားဤကြောင်းတိုက်သို့ပင့်ဖိတ်ပြီးလျင်တဆွမ်းသမျှသောစွမ်းခဲပွဲဘောဇဉ်အချိုအချင်းနဝကမ္မသင်္ကန်းအစရှိသောလူရန်ဘွယ်ရာဖြားဖြားတို့ကိုစေတနာသုံးတန်ပြထမ်း၍လူရန်ပါဤအရှင်ဖရာဤကောင်းမှုတို့သည်တပည့်တော်တို့အတွေ့မညံဘုံညံဘောဓိညံဤရာကြောင့်အထောက်ပံ့ကောင်းသည်ဖြစ်ပါစေသာအရှင်ဖရာယနေ့ယခုပြူသည်မြတ်ကုသလာဤအဘောဘာကကိုအနန္တခိုင်းဝင်ကျေးဇူးတော်ရှင်မိခင်ဖခင်တို့အား၎င်းဆရာသခင်ကျေးဇူးရှင်တို့အား၎င်းယေမီသနေအစိုးရမင်းအား၎င်းနတ်တို့သနေတရားမင်းအား၎င်းငရေတနေယမမင်းအား၎င်းဤကြောင်းတိုင်း၌စောင့်ရှောက်၍နေကြကုန်သောကြောင်းဆောင်နာစေတီဆောင်နာမြို့ဆောင်နာရွာဆောင်နာတောဆောင်နာတောင်ဆောင်နာသာသနာတော်ဆောင်နာစတုမဟာရေတာဝရိန်သာအစရှိကုန်သောနတ်မြတ်နာကနာပေါင်းတို့အား၎င်းအတိတ်ဘဝကတောဆခဲကုန်သောမိဟောင်းဖဟောင်းဘိုးဟောင်းဘွားဟောင်းဆွေဟောင်းမျိုးဟောင်းပုဂ္ဂိုလ်ပေါင်းတို့အား၎င်းယခုဘဝ၌တောဆ၍ဘဝတစ်ပါးပြောင်းရွှေ့သွားကြကုန်သောဆွေမျိုးညီအကိုမောင်နှမမိတ်ဆွေသင်္ဃဟအစရှိသောပုဂ္ဂိုလ်ပေါင်းတို့အား၎င်းရညာပါစေအမြဝေဤအလုံးစုံကုန်သောဝေနေယဒုက္ခိတဒုက္ခိတသတ္တဝါအနန္တတို့သည်ကုသိုလ်ရှင်ကောင်းမှုရှင်ဖြစ်ကြကုန်သောတပည့်တော်များဤပေးဝေသောအမြကိုရကြကုန်သည်ဖြစ်၍ဝါမြောက်နုမောသာဓုသာဓုဟုขอสู่ไหนนี้ผิดจะบาสิกုံတော်อาลองจาจาเถญะอเมญอเมญอเมญอยู่ดอมูจะบากုံတော်ตาดุตาดุตาดุอาลองจาจาเถญะอเมญအမ
အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြကြသည်မြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလောပရိသတ်